Lên đi Thì mà từ tí lúc đi đấy chơi xin để rủ rượu cái rồi tối bom xe đó mà tối mọi bom việc xe đó mà nè mà nó thì xe lại thua rồi bỏ ai đó rồi cháu là sao đi ăn tận này quê mà em mọi đi việc công việc tao hay nè mà rồi mọi việc xe đâu bia mà con này chú bây giờ xe ông số liên đồn lười bị lại bảo mày xe ok sao bia mà đi xe chết rồi trên mà xe không chết rồi trên mà này phong môn bia. ok ok Ok, chế dù vào, xem mà mình thân đó. Minglawa, Otama, brothers and sisters. Shall we start the lectures? Let's pay homage to Lost Buddha by reciting the mantras three times. Namo Sa Tassa Bhagavato Bhagavato Arahato Sama Sammasambuddhassa. Namo Oh, Tassa Tassa Bhagavato Bhagavato Arahato Sammasambuddhassa. Sammasambuddhassa. Namo Namo Tassa Tassa Bhagavato Arahato Sammasambuddhassa. Namo. Good morning. It's good to see you all, to my brothers and sisters. Good So morning, I got Mama. some new information, good information from CRO and Syama Matana. So thank you for sharing your traditional meditations. So these are the steps of revisions of Bhava. So this is what I said, what I discussed about before. To do your research paper, you have to got knowledge. So you have to get knowledge. What are the knowledge? Brainstorming, planning, researching, and good writing. These are the step of the good writing. Dhamma go in ကိုယ်သူတင်တာ ပြုလုပ်မယ် ဆိုလို့ရှိရင် ကိုယ်မှာ brainstorming ဆိုတာက ကိုယ့်ရဲ့ အတွေးခေါ် နိုင်တဲ့ အတွေးခေါ် တွေရဲ့ အနေထား တွေ ရာလဲ ရှင်းတန် နေ ရမယ် တွေးတော နိုင် လောက် အောင် လဲ ဘူးတုဒ္ဓ တွေ ရှိနေ ရမယ် လေးလာ မှု တွေ လဲ ပြုလုပ်နေ ရမယ် နောက် ပြီးတော့ ကြတော့ ကိုယ် ပြုလုပ်မယ် သူတင်တာ ရဲ့ အကြောင်း အရာ တွေ လဲ ကိုယ်က သေချာ သိ ရမယ် အခုတွားနေတာက planning လို့ခေါ်တဲ့အဆင့်ကနေပြီးတော့ good writing ဖြစ်ဖို့အတွက်ကိုတဖြည်းဖြည်းနဲ့ approaches to good writing ကိုကောင်းကောင်းရေးနိုင်ဖို့အတွက်အဆင့်အဆင့်တွေကိုဒါဓမ္မမိတ်ဆွေတို့နဲ့ဆွေးနွေးခဲ့တာဖြစ်ပါတယ်ဆွေးလဲဆွေးနွေးနေတာဖြစ်ပါတယ်ဒီအဆင့်တွေအချက်လက်တွေကိုကျွန်တော်တို့ကတေချာလေးသဘောပေါက်မှသာလေကျေးတဲ့ခါကြလို့ရှိရင်ပို့ပြီးတော့အဆင်ပြေသွားမှာပါအဲ့တော့မနေ့တုန်းက writing အနေထားနဲ့ introduction level paragraph writing level အဲ့နောက်ပြီးတဲ့ခါကြတော့ဟိုတဖြည်းဖြည်းနဲ့ဒီ conclusion ကိုသွားတာအသွားနေပြီးတော့ဒီ paragraph တွေကိုခွဲတာပြူတာတွေအစမနေ့ရုံးကတော့ဆရာလေးတော်ဘုံညာလည်းဆွေးနွေးဇလန်နဲ့နည်းနည်းလေးဆွေးနွေးဖြစ်တယ်ဒါကတော့ကိုကတော့ကိုစာတန်းတစ်ခုကို draft အနေနဲ့အကျန်းစာမူကျန်းအနေနဲ့ထွက်လာပြီးပြီအဲ့ဒီအကျန်းရေးရတာကိုလည်း redrafting လို့ခေါ်တဲ့အထက်ထက်ကိုကပြန်ပြီးစစ်ပြီးသွားပြီဒါအဲ့လောက်နဲ့လုံလောက်လားမလုံလောက်သေးပါဘူး true reading level မရောက်မချင်းကိုရဲ့စာတန်းကိုထပ်ထပ်စစ်ဆေးရမှာပါပြောလို့ရင်ချက်လက်ကတော့ကိုကစာတန်းတစ်ခုပြီးတာနဲ့အဲ့ဒီစာတန်းကိုဒါရိုက်သက်ဆိုင်ရာ level ကို submit လုပ်ရမှာမဟုတ်ပါဘူးအခုစာတန်းကိုစစ်ဆေးသင့်တဲ့ချက်လက်တွေစစ်ဆေးရမယ့်အနေထားတွေ check recheck counter check တော့ထပ်အပြန်အလှန်စစ်ဆေးရမှာဖြစ်ပါတယ်ဒါတော်တော်လေးအရေးကြီးပါတယ်အကောစာရန်ကိုတင်လိုက်တဲ့ပုံဖွဲ့ကအကောင်လုံးကိုစစ်ဆေးမှာမဟုတ်ပါဘူးစစ်ဆေးနိုင်လောက်တဲ့အပိုင်းပဲစစ်ဆေးမှာထူးပြတော့ဒီစာရန်တစ်ခု
ရေးရဆိုလို့ရှိရင်စာတန်းတစ်ခုရဲ့နောက်ကွယ်တော့ပံ့ပိုးပေးရတာကတော့စူပါဗိုက်ဇာပါ။ဒါစူပါဗိုက်ဇာနဲ့ကကိုခေါင်းစဉ်စပြီးတော့ရွေးချယ်မယ်လို့တဲ့ So before you choose your topics ခေါင်းစဉ်မရွေးခင်မှာလည်းပဲစူပါဗိုက်ဇာရှာပြီးတော့အဲ့ဒီစူပါဗိုက်ဇာသူ့ကိုကျောင်းအသတ်မှတ်ပေးတဲ့စူပါဗိုက်ဇာနဲ့အများတိုင်းဆွေးနွေးနေရမှာပါ။အများတိုင်းထိတွေ့နေရမှာပါ။အကိုရေးလို့အားလုံးပြီးတော့မှစူပါဗိုက်ဇာကိုတွားပြီးတော့ပြတဲ့ခါကျလို့ရှိရင်အဲဒီကိုယ့်ရဲ့စာတန်းတစ်ခုလုံးကတော့တမန်ကရှမကန်စူပါဗိုက်ဇာသို့မဟုတ်သူ့တင်နာကိုဟိုတိတ်ပြီးတော့ကြမ်းကျင်မှုမရှိဘူးစူပါဗိုက်ဇာတယောက်အနေနဲ့ဒါတာဝန်ပေးချက်ရလှုပ်လိုက်ရတယ်လှုပ်ချင်လို့လှုပ်လိုက်ရတာမဟုတ်ဘူးဒါသို့မဟုတ်စူပါဗိုက်ဇာဆိုတဲ့နာမည်လေးခံကျင်လို့လှုပ်လိုက်ရတယ်ဆိုတော့သဘောတဘာဝနဲ့ဆိုလို့ရှိရင်ကိုယ့်ရဲ့စာတန်းကိုသူကသူ overview အနေနဲ့သူကကြည့်လိုက်မယ်အဲ့လိုကြည့်လိုက်ပြီးလို့ရှိရင်သူကသင်သွင်းလိုက်ခါကြလို့ရှိရင်ကိုယ့်ရဲ့စာတန်းကိုဖတ်ကြားမဲ့ပိုးဖွဲ့အကဲဖြတ်မဲ့ပိုးဖွဲ့ကအပြန်ပြန်လန်လန်ချပြီးတာခံပါလိမ့်မယ်အဲ့လိုအပြန်လန်လန်ချပြီးတဲ့ခါကျတော့ပြင်ဆင်မှုတွေကသူများပြီးလို့ကိုယ့်ဘက်ကမပြီးနိုင်တာတွေနောက်ပြင်ဆင်နန်းနန်းနဲ့တော်လုံးပြန်ပြီးတော့ရေးရတာလေးဂျုံလာပါလိမ့်မယ်။တော်တော်များများဟိုကျွန်တော်လေးလာဘူးတဲ့နယ်ပဲထိတွေ့ဘူးတဲ့နယ်ပဲရဆိုလို့ရှင်။ဟိုကျွန်တော်ဒီအကူကြီးလာပြီးတော့တောင်းတဲ့လူတွေတော်တော်များများကကျွန်တော်ဒီရောက်လာတဲ့အချိန်ကြာလို့ရှင်စာတန်းတွေကပြီးသလောက်နေပါဖြစ်သွားတယ်။ဒါအဲ့ဒီစာတန်းမျိုးက not only superior level or not only master level but also desiration level so who are working in one of the university or government university so wa တက္ကသိုလ်မှာလုပ်နေတဲ့ lecturer အတို့ဒီဓမ္မနဲ့ပတ်သက်တဲ့သုတေသစာရန်နေနဲ့ပတ်သက်တာတွေ now the technology နဲ့ပတ်သက်တဲ့သုတေသနဲ့ပတ်သက်တဲ့စာရန်နေနဲ့ပတ်သက်ပြီးတော့အတို့အကူအညီတောင်းတဲ့ခါကြလို့ရှင်ကျွန်တော်အနေနဲ့တခြားသုတေသအမျိုးအစားမြောင်များစွာကိုထိုက်ထဝင်းဝင်မသိပါဘူးမသိတဲ့ဘိုင်းကတော့ဒီအထူးသဖြင့်တော့ technology နဲ့ဒီ body study ဘိုင်းကိုတော့ပို့ပြီးတော့ကိုယ်နဲ့ in touch ဖြစ်တဲ့အတွက်ကြောင့်ဟိုတော်တော်များများကိုတော့ကူညီပေးနိုင်တာလေးရှိတယ်အဲ့ဒီအတွက်ကြောင့်လည်းကူညီပေးရတာလေးကူညီပေးနေတာရှိတယ်တော့စာတန်းတစ်ခုလုံးရောက်လာတဲ့ခါကျပြန်ပြင်ရတော့မယ်ဆိုတော့ဟိုငကိုတဲကတော်တော်များများကဟိုဒီစာတန်းကိုရေးထားတဲ့သူကအကြောင်းမျိုးနဲ့ရေးထားပြီးတော့အချိန်လေးကနှစ်နဲ့ချီပြီးရေးထားတဲ့စာတန်းမျိုးဆိုလို့ရှင်တချို့ကပြန်ကိုမပြင်ရင်တော့တော့မပြန်ပြင်ဘူးဆိုလို့ရှင် So if you don't want to follow what the instruction of supervisors your papers never complete so never finish so never reach to your goal so goal ရဲ့ရွက်ချက်တွေဒီဘယ်တော့မှပြီးမြောက်မှာမဟုတ်နောက်ပြီးတော့ so never be a good research paper good thesis paper အကိုရဲ့စာရန်ကလည်းကောင်းမွန်တဲ့စာရန်တစ်ခုဖြစ်လာမှာမဟုတ်အဲ့ဒါနဲ့ပဲဒီလိုပဲလုံးလည်ချလည်းလိုက်တာတော့သို့တော့တကယ်တမ်းကိုကအကိုကမှာတော့ကိုတိုင်းကယူမကကိုသွားမဲ့ level ကကိုယူမဲ့ level က thesis level dissertation level ဆိုလို့ရှိရင်ကိုရမဲ့ level ကလည်းကိုရဲ့ကြိုးစားထောက်မှုနဲ့ဆိုင်ပါတယ်ဟုတ်သို့တော်လည်းပဲ knowledge ဆိုတာကကိုတယောက်တည်းပိုင်ဆိုင်လို့မရဘူးသူတည်တဲ့နာမှာစကလုံးတစ်လုံးရှိပါတယ်အဲ့ဒါဘာလဲဆိုတော့ကောင်းမွန်တဲ့သူတည်တဲ့ပြည်ထောင်တာကိုဖြည့်ရှင်းဖို့အတွက်ကောင်းမွန်တဲ့ participants တွေဆိုကောင်းမွန်တဲ့အတိုင်းဝိုင်းတွေအများကြီးလိုအပ်ပါတယ်အဲ့ဒီလူတွေနဲ့ကိုကပေါင်းဖွဲ့ပြီးတော့အလုပ်လုပ်ရမှာဖြစ်ပါတယ်ကိုတယောက်တည်းတော့လုပ်လို့မရပါဘူးဘာကြောင့်လဲဆိုတော့ data ဆိုတာကိုတယောက်တည်းရှာလို့မလုံလောက်ဘူးမပြည့်စုံအဲ့ဒီအတွက်ကြောင့်ခုလိုပဲဟိုဓမ္မမိတ်ဆွေတို့နဲ့ကျွန်တော်နဲ့ဆွေးနွေးရင်းအပြန်အလှန်ဆွေးနွေးရင်းတလန်းနဲ့ကျွန်တော်လည်းပဲဒီစာရီပေါ်မှာပို့ပြီးတော့ဒါ brainstorming ဖြစ်အောင်လို့ကြိုးစားနေရတာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကိုလိုအမဲ့လုပ်ကိုစနစ်ကျစီမံခန့်ခွဲဖို့အတွက်တည်တည်တည်လိုက်တဲ့အချက်အလက်ကလေးတွေကိုလေ့လာသွားပြီးတော့ကောင်းမွန်တဲ့စာရန်ဖြစ်ဖို့အတွက်ဒါဆက်လက်ပြီးတော့ဆွေးနွေးကြပါစို့ The steps of revision and paper ကိုယ့်ရဲ့စာရန်ကပြီးသွားပြီဆိုလို့ရှိရင်ဒါပါရီမြန်ကိုယ့်ရဲ့စာရန်ကိုပြန်ပြီးတော့ကြည့်တဲ့အခါမှာဘာတွေများလုပ်ဖို့လိုလဲအရေးကြီးဆုံးချက်က evaluating ဆိုတော့ evaluating ဆိုတာကတော့အကဲဖြတ်တာတန်ဖိုးဖြတ်တာဆိုတော့ကိုရေးထားတဲ့စာရန်က
ပြန်ပြီးတော့စီးစစ်တာကိုရရဲ့စာရင်ကကိုရဲ့ခေါင်းစဉ်နဲ့နောက်ပြီးတော့ကိုရဲ့ရေးသားဖို့အစဉ်လေးနောက်ရေးပါတဲ့အချက်လက်တွေပါလာနောက်တစ်ခုကို level နဲ့အခု master ဆို master level နဲ့ကိုက်ညီတဲ့စာရန်တွေကိုရေးထားတဲ့အချက်လက်တွေပါလာဆိုတာကိုကြည့်ရမှာပါနောက်ကိုရေးထားတဲ့စာရန်ကိုလည်းကိုကတံမိုးထားပါမယ်ကိုရှာဖွေထားတဲ့ data တွေအချက်လက်တွေကိုခိုင်ခိုင်မာမာကိုကပြောဆိုနိုင်ရမယ်ဒီပေါ်မှာကိုကရဲတင်းပြောဆိုနိုင်ရမယ်ထို့သောအများစုကအများစုဆိုတဲ့အတုံးလုံးကကျွန်တော်တို့ဒီမှာကအများစုကလည်းကိုတိုင်ရေးတာထက်သူများရေးခိုင်းတာများတယ်နောက်တစ်ခုကရေးတဲ့အချက်လက်တွေကလည်းသူတေနာကိုစနစ်ကျလေ့လာပြီးတော့ဆို research methodology ကိုသိထားလေ့လာပြီးတော့ရေးတာတွေအိတ်မရှိကြဘူးမရှိကြဘူးဆိုတာကမလေ့လာကြတာမဟုတ်ပါဘူးလေ့လာဖို့အတွက်အခက်အခဲတွေရှိမယ်လေ့လာတဲ့အခါမှာငွေကြေးတစ်ခုကုန်ကျမှုရှိတယ်ဒါသူတေနာလုပ်တဲ့အခါမှာ time schedule and budget ဆိုတာပါတယ်တော်တရားလုံးမဲ့လူက budget လဲကောင်းကောင်းသုံးရတယ်အခုဒါဓမ္မနဲ့ပတ်သက်တဲ့ Buddhist literature နဲ့ပတ်သက်ပြီးတော့မတုတင်တာလုံနေလို့အကိုကပတ်ဆက်မကုန်ကြဘူးလို့တော့မဟုတ်ဘူးဘာကြောင့်လဲဆိုတော့လိုအပ်တဲ့စာရွက်စာတမ်းတွေအထောက်အထားတွေရှာဖို့အတွက်ဆိုလို့ရှင်တော့ဟိုတနေ့ကဒီမှာဓမ္မမိတ်ဆွေတယောက်မေးမြန်းသူတို့ပဲ library တိုင်းလဲသွားလို့မရပါဘူး library တိုင်းလဲမငှားပါဘူးဒါကျွန်တော်တို့ဒါဓမ္မနဲ့ပတ်သက်တဲ့ library တွေတွေမဟုတ်ပါဘူးကျွန်တော်အတွေ့အကြုံရဆိုလို့ရှင်ဒါကျွန်တော်တို့ technology နဲ့ပတ်သက်တဲ့စာအုပ်ဒီကိုယ့်အကြောင်းမှာ library ရှိနေတယ်စာအုပ်သွားငှားလို့အဆင်မပြေပါဘူးတော့ library ကတ်လုပ်ဖို့အတွက်ကိုအဲ librarian က library ကိုပုံမှန်မဖွင့်တာနဲ့ပြီးတော့ cut out တွေကိုကောင်းကောင်းတောင်းကြီးလို့မရတာနဲ့နောက်ရလာတဲ့စာအုပ်တွေကြတော့လေပြောလို့ရှင်တော့အတူတိမ်မဖြစ်တော့ so advanced technology တွေမဖြစ်တော့မဖြစ်တော့ဆိုတော့နောက်ဆုံးဇာတ်တုပ်ကိုဖတ်ကျင်တဲ့ဇာတ်တုပ်ကိုရှာဖွေပြီးတော့ဖတ်တာတော့မှအဲ့ဒီဇာတ်ကအက်ဒီရှင်ကအတူတိမ်ဖြစ်မဖြစ်ဆိုတာကိုသူကညွှန်းဆိုတာဖြစ်တယ်ဘလောက်အက်ဒီရှင်တွေထွက်လာတယ်ထွက်လာတယ်ဆိုတာကသူတို့ကဒီ latest technology တွေဆိုတော့ဒီ Buddhist literature တွေဒီ other textual literature တွေနဲ့ပတ်သက်တယ်ဆိုလို့ရှင်အတူတိမ်ဖြစ်တဲ့ information တွေအများနဲ့ထပ်ထည့်ထည့်ရတယ်သူက depth textual lecture တွေမဖြစ်အောင်အမြဲတမ်း living ဖြစ်နေရတယ်။ဒါရှာအမြဲတမ်းရှာဖွေနေရသူတင်နာတွေအမြဲတမ်းလုပ်နေရတယ်။အခုဗီဒီကတ်တော်တွေပဲဗီဒီကတ်တော်တွေနဲ့ပတ်သက်လို့အမြဲတမ်းပြန်လည်ပြီးတော့စီစစ်နေတယ်ပြန်လည်ပြီးတော့ဒါဖော်ထုတ်နေရတယ်။ဒီတန်ခါယနာတင်နေဆိုတာလဲ up to date လုပ်နေတဲ့သဘောပဲ။အဲ့အတွက်ကြောင့်ဒီစာအုပ်တွေရှာဖွေရတဲ့အခါမှာကိုကငွေကြေးကုန်ကျမှုတွေအခြေအနေအများကြီးပြရပါတယ်။တော့အဲ့ဒီအကျိုးရလက်ကလည်းနောက်ဆုံးကိုရရှိလာတဲ့အချိန်မှာကိုရဲ့ပန်းနိုင်ကိုရောက်ရှိလာတဲ့ကမှာဒါတွေအလုံးကအလုံးပဲဟောစိတ်ကြည်နူးစရာဖြစ်ပါတယ်အဲ့တော့ drama ဆိုတာက artist ဆိုတဲ့သဘောတဘာဝကကျွန်တော်တို့ဒီဘက်ကစာပေရေးသားမှလည်းအများကြီးရှိပါတယ်ဒါကြောင့်ဒီမှာ dramatically ဖြစ်ရမယ်ဆိုလို့ဆိုပြီးတော့ဆရာကြီးဒေါက်တာခမောင်ညွန့်အခုတော့မရှိတော့ပါဘူးရှင်ရောက်သူတင်နာကတမိုင်းဌာနကစီအီပြောခဲ့တဲ့စကားလေးပါကိုရေးတဲ့သူတည်နာတိ dramatically ဖြစ်ရမယ်ကိုကိုနိုင်ကလည်းဖတ်ပြီးတော့ဒီမှာစိတ်ခံစားမှုဖြစ်ရှိရမယ်ဖတ်တဲ့လူကလည်းဒါကိုဖတ်ပြီးတော့စိတ်ခံစားမှုအပြည့်ရှိရမယ်ဟိုတောင်တစ်ခုမြောက်တစ်ခုခေါင်းစဉ်ကအရှိရောက်လိုက်နောက်ရောက်လိုက်ရေးတဲ့အကြောင်းအရာကရှေ့ရောက်လိုက်နောက်ရောက်လိုက်ဖြစ်သွားလို့မရပါဘူးအဲကိုရဲ့အရေးကြီးဆုံးအချက်ကိုဒီမှာတင်ပြတဲ့ခါမှာ evaluating ဆိုတာအကဲပြတ်စစ်စစ်ထိုင်ဝင်မကောက်ကိုစာရန်ပေါ်မှာကိုခိုင်ခိုင်မာမာယက်တည်ရပါမယ်ကိုယ်စားရန်ကိုကိုမှန်ကန်တာကိုလည်းရရတင်းတင်းချပြမယ်။အဲနောက်တစ်ချက်ကဘာလဲဆိုတော့စာရန်ဖတ်တယ်စာရန်ဖတ်တဲ့ကမှာ presentation လုပ်တယ်နောက်ဆုံး final တော့ defense fiber ထိုင်တဲ့အချိန်ကျလို့ရှင်နားထောင်တဲ့လူတွေကိုကိုယ်စိတ်ထဲမှာခံယူလာမှငါရေးတာငါရှာဖွေထားတဲ့စာရန်ကိုငါ့ရဲ့ပို့ပြီးတော့သူတို့မသိပါဘူးဆိုတော့ခံယူချက်တခုတော့ရှိဖို့လိုပါတယ်။ဟိုဒါကတော့တစ်ဖက်စာရန်ကိုနားထောင်မဲ့လူတွေစော်ကားခြင်းမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ကိုယ်ကိုယ်တိုင်ရှာဖွေထားတဲ့ကိုယ်တိုင်လုပ်ထားတဲ့ဆိုလို့ရင်အဲ့ဒီအချက်လက်တွေအားလုံးကတော့ကိုယ့်ရဲ့ဟာရီယာမှာအမြဲတမ်းကြီးပါမှတ်မိတည်ရပါဘူး။ဘာကြောင့်လဲဆိုတော့ပြင်ပမှန်းရှာဖွေထားရတဲ့ချိုးသားပြီးရှာဖွေထားအထူးဖြင့်ဒီ Buddhist literature တွေကအလုံးမတတ္တာတရားကြီးမှလုံနိုင်တာ။တတ္တာတရားမကြီးဘဲနဲ့လုပ်တယ်ဆိုတော့ကကိုယ့်ကိုဟိုလက်ခံပြီးယူလိုက်တယ်ဆိုတော့ကိုယ့်ကို
လူလိန်ဖြစ်လို့ဖြစ်မှန်းမသိသွားတာเนาะအလုံးမဒါရှက်ဖို့ကောင်းတယ်ဒီလူကဘယ်တော့မှနော်ဝိတုဒ္ဓိ9ပါးမှာသီလဝိတုဒ္ဓိမဖြစ်ရင်စိတ်ဓာတ်ဝိတုဒ္ဓိမဖြစ်ဓမ္မမိတ်ဆွေတို့တည်ပြီးသားအကြောင်းပါအဲ့တော့သီလဝိတုဒ္ဓိမဖြစ်နေတဲ့လူတယောက်ကဘယ်တော့မှစိတ်ဓာတ်ဝိတုဒ္ဓိမဖြစ်သလိုတစ်ဖက်ကိုဆက်သွားဖို့အတွက်ကင်္ခာဝိတရဏဝိတုဒ္ဓိဆိုတာရောက်လာမှာမဟုတ်ဘူးအားကြောင့်ကိုရေးရတဲ့စာရင်းလေးကအဲ့လိုအကဲကပ်ပြီးတော့စစ်စစ်ပြီးတော့တင်ပြနိုင်မယ်ဟိုမနေ့ကပြောလို့ပေါ့တုံးမီချစ်ခင်ဆိုတာဟိုတသိရှိဖို့လိုတယ်ခိုင်ခိုင်မာမာယက်တိဖို့လိုတယ်မှန်ကန်တာကိုရဲရဲဝံ့ဝံ့ပြောရဖို့လိုတယ်ဆရာပဲဆိုပြီးတော့ဆရာကဆုံးဖြတ်တိုင်းမှားပြီးဆုံးဖြတ်နိုင်တဲ့အချက်လက်တွေရှိတယ်အတွက်ကြောင့်ဒီ evaluating အချက်လက်ဆိုတဲ့ဒီ first step ကလေးကတော်တော်လေးကိုအရေးကြီးလို့ဓမ္မမိတ်ဆွေတို့ကိုနည်းနည်းလေး unlash လုပ်ပြီး sharing လုပ်ပေးတာပါ now redrafting အရေးကြီးပါတယ် drafting တောင်မှ to redrafting ဆိုပြီးတော့အချိန်ချင်းကိုကကိုယ့်ရဲ့အကြောင်းအရာကိုအထက်ထက်ကိုကရေးသားနေရမှာဖြစ်ပါတယ်တခါကြလို့ရှင်ကိုရေးနေတဲ့နဲ့အခုမှအခုဓမ္မမိတ်ဆွေတို့ကိုဟိုကျွန်တော်လေ့လာရှာဖွေထားတဲ့ဒီသူဒနာနဲ့ပတ်သက်တဲ့ challenge ကလေးတွေကိုဓမ္မမိတ်ဆွေတို့ကျွန်တော် discuss လုပ်တဲ့ sharing လုပ်တဲ့အဲ့ဒီအချိန်မှာကျွန်တော်ဒီ redrafting လုပ်ပါတယ်အပြန်အမြန်ကျွန်တော်ပြန်ဖတ်တယ်ထပ်ပြီးတော့ကျွန်တော်ဖြည့်ဆွတ်တယ်တော့ဖြည့်ဆွတ်တဲ့လမ်းနဲ့ဒီကရန်ဒီ research methodology ကိုကျွန်တော် discuss လုပ်မယ်ဆိုလို့ရှင်အကိုရဲ့နဲ့လည်းမပြီးပါဘူးကိုလာနဲ့လည်းမပြီးပါဘူးဘာဖြစ်လို့လဲဆိုတော့ပညာရှင်တွေကလည်းထပ်ထပ်ပြီးတော့ရှားပွင့်နေလေကျွန်တော်တို့ကလည်းကိုယ်ဝါသနာရဒီဘောမှာကိုလေးလာလို့တဲ့စိတ်နဲ့အဲ့ဒီစိတ်နဲ့ကိုကလေးလာတဲ့ခါကျတော့စာအုပ်တွေကလည်းထွက်သမျှကိုပဲဖတ်ပြတယ် so not only in local books but also overseas books I always buy and always learn you know ဒီစာအုပ်ပြည်တွင်းမှာလည်းမြန်မာလိုထွက်တဲ့စာအုပ်တွေရှိတယ်တော့နိုင်ငံခြားစာအုပ်တွေကလည်းအများကြီးထွက်တယ်ဟိုထွက်တဲ့ခါကျတော့ဘာလို့လဲ participate လုပ်တယ်အဲ့ဒီ seminar တွေကို attend လုပ်တယ်ကိုယ်နဲ့မိသလောက်ကို attend လုပ်တယ်ဒါမှသာလေအရေးကြီးဆုံးကဟိုကျွန်တော်တို့ဆုံးသွားပြီဖြစ်တဲ့အသက်တရားနဲ့တနေ့မှာဆုံးသွားဖြစ်တဲ့ဟိုကျွန်တော်ဒီ technology field ရဲ့စဝင်တဲ့အချိန်မှာကျွန်တော်ရဲ့ဆရာကြီးတယောက်ပြောမှုတဲ့စကားလေးလွန်ခဲ့တဲ့1992တုန်းကပြောခဲ့တဲ့စကားလေးအရေးကြီးဆုံးက sound experience sound experience မျက်မျက်နားထောင်ရမယ်ဆရာကြီးက certificate ပေးနေအောင်ပါဘာသူဒီမှာသင်တန်းတက်လို့ certificate ပေးနေအောင်ပါ तू ကအသက်အရွယ်အဖြစ်တော်၎င်း तू retire ဖြစ်တဲ့အတွက်ကြောင့်ဟို तू ကသူ့မှာ project တွေကို तू like လုတ်ပြဖို့အတွက်သူ့မှာအဆင်မပြေတော့ဘူး။နောက်သူ့မှာဒီ project board တွေ what board တွေကလည်းမရှိတော့တဲ့ကြောင့်များသွားပြီကျွန်တော်တို့ပေးခဲ့တာကတော့ theory ကိုဒီ sound နဲ့ပဲပေးခဲ့တာ။ပေးခဲ့တာသူ့ရဲ့ certificate ပုံမှာမာသူက sound experience 3 လဆို3လသူ့ရဲ့ recommendation မှာအလုပ်ပေးတယ်။ဆရာက sound experience ရဖို့အတွက်အစာဖတ်တဲ့ဆိုတာကကိုဖတ်ပြီးတော့နားလည်နိုင်တဲ့စာရှိတယ်။နားလည်ဖို့အတွက်စူးစမ်းယူရမယ့်အခြေရှိတယ်။နောက်ဆုံး original post တွေဆိုလို့ရှိရင်သူ့ technical terms တွေနဲ့ဆက်နွယ်နေတဲ့ dictionary တွေကိုရှာပြီးဝယ်ရတော့ dictionary ဆိုတာကလည်းတချို့ဟို e to မြန်မာ dictionary မှာ translation error တွေရှိတဲ့ကြောင့် e to e တောင်မှ explanation လုပ်တဲ့ dictionary မျိုးကိုရှာဖွေပြီးဖတ်မှ knowledge တွေအများကြီးရတယ်အဲ့လို knowledge တွေအများကြီးရမှကိုကကိုယ့်ရဲ့ brainstorming က unleash ဖြစ်လာတာအဲ့ဒီအတွက်ကြောင့်ကိုကများများဖတ်တယ်ဆိုတာပြောတာပါဓမ္မမိတ်ဆွေတို့သူ့တင်တာစာရန်ကိုလည်းအကျန်းကိုထပ်ထပ်ရေးထပ်ထပ်ဖတ်လိုအပ်တာဖြည့်ဆွယ်ပြီးတော့ဟိုကိုယ့်ရဲ့လေ့လာထားတဲ့ကိုနားထောင်ထားတဲ့ကိုတက်ထားတဲ့ဟို seminar တွေကရရှိတဲ့ knowledge တွေနဲ့စာရန်ဒီဟိုကောင်းမွန်တဲ့အခြေအနေတစ်ခုမှာရှိနေပြီလို့ယူဆတော့မှသာလေကိုကဒီဘက်ကိုပြောင်းလဲပြီးတော့ချောရေးပြရမှာဖြစ်ပါတယ်။ဒါကြောင့် redrafting လုပ်ပါဒါတွေကတော့ကိုယ့်ရဲ့ paper နဲ့ပတ်သက်ပြီးတော့ so good writing after good writing you have to check your paper that will be the suitable state or not the editing ဆိုတာကခုန redrafting ရဲ့နောက်မှာ editing လုပ်ပေးရမယ်ဟိုအပြန်အလှန်ဖြည့်ဆွတ်တာတွေပိုနေတာတွေမကိုက်ညီတာတွေခုမှဗုဒ္ဓစာပေဆိုဗုဒ္ဓစာပေနဲ့မကိုက်ညီတဲ့အားတွေကိုပြန်လည်ပြီးတော့ဖတ်ထုတ်ပေးရမှာဖြစ်တယ်နောက်ဆုံးကြတော့မှ proofreading ဆိုတဲ့ finalize ကို typing အနေထားကိုသွားတော့မယ့်အနေထားကိုသွားရတာပါအင်းတော့ကိုကထပ်ထပ်တန်တီးလောက်ရမှာပါ။အဲ့တော့ကျွန်တော်စီကိုပို့လိုက်တဲ့ဟိုစာအုပ်တုပ်ဆိုလို့ရှင်အကုန်လုံးရေးပြီးသွားပြီ
proof reading now ပြီးသွားပြီလို့ကျွန်တော်ပြောတယ်တော်တော်လည်းပဲကျွန်တော်ဖတ်ကြည့်တဲ့အခါကျတော့အရင်ဆုံးတော့ဟို title တွေ topics ကတော့မှန်ပါတယ်သူ title နဲ့ဒီ subtitle တွေခွဲတာတွေမှားနေတယ်ပြေးကျင်တဲ့အကြောင်းအရာကသူတင်နာဆိုတဲ့ format ကိုမသွားဘဲနဲ့ test တစ်ခုပြုလုပ်လို့ပါပဲအဲ့ကိုဘာကြောင့်ဒီဟာတွေကိုလေ့လာဖို့လိုလဲဘာကြောင့်သူတင်နာကိုသိဖို့လိုလဲဆိုတော့အချက်လက်တွေကိုရှားဖွေပြီးတော့ရေးလိုက်တဲ့အချိန်မှာဘာဖြစ်သွားနိုင်လဲဆိုတော့သူက data collecting မဖြစ်တဲ့ခါကျတော့ test book တစ်ခုဖြစ်သွားတယ် cell bar တစ်ခုကိုရေးခိုင်းသလိုပဲအ cell bar တစ်ခုကိုစာအုပ်တစ်ခုဖြစ်နေသူရေးလိုက်တဲ့အနေအထားမျိုးလေးဒီမှာတော့တွေ့ရတယ်အဲ့တော့အဲ့ဒါကိုကလုပ်နေတာသူတင်နာဘာသာလားဆိုတာကိုသဘောပေါက်တော့ evaluating the first track ပထမဆုံးအချိန်ကိုယ့်ရဲ့စာမူကြမ်းကိုကိုက evaluate လုပ်တော့မယ် Does it line up with your vision of the paper အကိုရဲ့စာနဲ့ paper နဲ့အကိုရဲ့အမြင်နဲ့ကိုရဲ့အတွေးနဲ့ကိုတွေ့ကြုံတာနဲ့တခြားထက်ဖြစ်ရလားဒါကိုပထမဆုံးကိုကစစ်ဆေးရမယ်ကိုကအကဲဖြတ်ရမယ် Now is there anything missing လွဲမနေတာပါရှိလဲအဲ့ဒီလွဲမနေတာတွေကဘာတွေရှိလဲရှိတာတွေကိုကိုကအဲ့ဒီမှာ evaluate လုပ်ရတော့မယ် Now is anything clear ကိုရေးထားတာရှင်းရှင်းလင်းလင်းရှိလားအကိုရေးထားတာရှင်းရှင်းလင်းလင်းရှိလားဆိုတာကတခါကြလို့ရှင်ရောထွေးနေတယ်အော်ကိုက message ကဘာကိုပေးနေတာလဲကိုပေးနေတဲ့ message ကဒါတိုင်းလေးမဖြစ်ဝေဝိုင်နေတယ်ဆိုလိုတာပြောနေတဲ့အကြောင်းအရာတခုလူတရားကိုမကြိုက်ဘူးမကြိုက်ဘူးလို့ပြောမဲ့ဟာကိုအဲ့ဒီဆိုလိုရင်းကိုမရောက်ဘဲနဲ့အကြောင်းအရာတွေကိုဝေဝိုင်ပြီးပြောနေအခုကိုကလည်းကိုပေးမဲ့ topic sentence တခုကိုရွေးထုတ်လိုက်ပြီ topic sentence တခုကိုရွေးထုတ်လိုက်ပြီအဲ့ topic sentence ကိုမှကိုက line map လုပ်ပြီးတော့ကိုကရေးရမှာအဲ့ဒါကိုမဟုတ်ဘဲနဲ့တခြားအကြောင်းအရာတွေဆွဲထည့်တယ်ဆိုလိုတာကျွန်တော်တို့ရေးနေတာကအပြီးမှာ9ကျမ်းနဲ့ရအပြီးမှာ9ကျမ်းနဲ့ဆိုတော့seven books of bidma treaties တော်တော်လည်းပဲကိုရေးနေတဲ့အကြောင်းအရာတွေကတုတ်တန်တွေအများကြီးဒီမှာယူပြီးတော့ရေးထည့်နေတယ်ရေးကျင်တာက commonly of philosophy အပြီးမှာဆန်ကအဲ့ဒီတွေကနေပြီးတော့မဆိုးကြပါဆိုရုပ်အကြောင်းကိုလေ့လာတယ်အဲ့ဒီမှာဟိုဘက်ကအကြောင်းအရာတွေတော့အပြီးမှာ9ကျမ်းနေမှာကအထက်ကရာတွေကအကြောင်းအရာတွေကိုတအားဒီမှာပြုတ်သိပ်ပြီးတော့ထည့်နေတယ်ဆိုလို့ရှိရင်အရင်ဆုံးကိုတည်ထားတဲ့ကိုရဲ့ receptive things ကပါလေ receptive ကသင်္ကြန်ကိုဥတည်ပြီးတော့သွားပြီးတော့မှ research topics ကအဲ့ဒီသင်္ကြန်ထဲမှာမှရှိနေတဲ့ရုပ်ပိုင်းဆိုရုပ်ပိုင်းစိတ်ပိုင်းဆိုစိတ်ပိုင်း meditation ဆိုလို့ရှိရင်လည်း meditation မှာလည်းအမျိုးမျိုးရှိတယ် meditation ဆိုတာကဒီမဟာသတိပဏ္ဏတုတ်တံကို receptive အနေနဲ့အကြောင်းခံပြီးတော့ topics ကအဲ့ဒီတွေကစိတ်တာနုပဒနာတို့ဓမ္မနုပဒနာတို့ဒါဝေဒနာနုပဒနာတို့အဲ့လို topics အနေနဲ့ရွေးထုတ်လိုက်တာရှိတယ်။အာပြီးတော့ကျွန်တော်တို့ဒီဘက်ကနေပြီးတော့ကမ္ဘာပိုင်းကိုစတင်တယ်။တင်တဲ့အခါမှာကိုကတင်းညိုကိုတင်လိုက်ဆိုတင်းညိုရဲ့တတိယဆင်းကရှိနေတဲ့ကမ္ဘာပိုင်းကအကြောင်းအရာတွေအဓိကဥတည်ပြီးတော့ကိုကထုတ်လုပ်ပေးရမှာဖြစ်ပါတယ်။ဒါကြောင့်ကိုတင်တာတွေကရှင်းရှင်းလင်းလင်းရှိရမယ်။ပေးတဲ့ message တွေကရှင်းရှင်းလင်းလင်းရှိရမယ်လို့ဆိုလိုခြင်းဖြစ်တယ်။ So what the different structure work better နော်ကိုရဲ့ဒီစာတိုင်းရဲ့ဖွဲ့စည်းတည်ဆောက်ပုံကတခါလာတဲ့ဒီခေါင်းစဉ်ဒီ sub topics ကဒါပဲနောက် sub topics ကလည်းဒါပဲအဲ့လိုတော့မရှိအောင် topics တခုကမတူညီတဲ့ချက်လေးတွေကိုကရှာဖွေတာဖြစ်တဲ့ကြောင့်ကိုယ့်ရဲ့ဖွဲ့စည်းပုံကလည်းကွဲပြားခြားနားမှုရှိရမယ်ဟိုဒါမှကိုယ်ပေးခြင်းတဲ့အချက်လက်ကလေးတွေကတသိဉ္ဇဉ်ဆွဲခေါ်သွားမှာဖြစ်တယ်ဟိုဒါတိုင်းကြီးကိုချပြလို့မရပါဘူးအစင်းနဲ့ဆွဲခေါ်ပြရမှာဖြစ်ပါတယ်တို့ကြောင့်တို့အတွက်ကြောင့်လည်း introduction ဆိုတဲ့ခေါင်းစဉ်လေးတခုပေါ်ပေါက်လာတာဖြစ်ပါတယ် Now should anything be cut the should anything be cut ဆိုတာကတချို့အရာတွေကပြန်ပြီးတော့ဖယ်ထုတ်ပလိုက်ရမယ့်အရာတွေရှိတယ်မလိုအပ်တာတွေဖယ်ထုတ်ပလိုက်ရမှာရှိတယ်အဲဘာတွေလဲဆိုတော့တချို့အကြောင်းအရာတွေကကိုကူးယူလာတဲ့ဟာတွေကတိုက်ရိုက်ကူးယူလိုက်တယ်တိုက်ရိုက်ကူးယူလိုက်တဲ့ဆိုတော့
သူက interest code တင်လည်းမပေးတာဘူး citation လည်းမပေးတာဘူး direct code လည်းသူကမပေးတာဘူးကုထည့်လိုက်တယ်ပြီးရင်ရောက်ရင်စာများရင်ပြီးရောဆိုပြီးကုထည့်လိုက်တယ်အကြောင်းအရာစင်လူရောမဖြစ်တယ်ဆိုလို့ရှိရင်ကုထည့်လိုက်တယ်စင်လူရောမဖြစ်လည်းအတင်းဖြစ်အောင်လို့ခေါင်းစဉ်တက်ပြီးကုထည့်လိုက်တဲ့ခါမှာတချို့သောအကြောင်းအရာတွေကစကားပြောတဲ့အသွင်တွေပါလာတယ်ဒါကျွန်တော်တို့ကစာတန်းရေးတယ်ဆိုတာကစာရေးတာဖြစ်တဲ့အကြောင်းအပြောအနေနဲ့ဒီမှာလုံးလုံးမရအောင်အဲ့ဒီချိန်ကျလို့ရှင်ကိုကပြန်လည်ပြီးတော့ဖယ်ထုတ်ပေးရမှာဖြစ်တယ်။ Now redrafting redrafting ကတော့ဒါထပ်ထပ်ကိုကအကျင့်ရေးထားတဲ့အကျမ်းတွေကိုပြန်ကြည့်သလိုထပ်ထပ်အကျမ်းရေးတာဖြစ်တဲ့ suppress the biggest changes ဦးစားပေးရမှာကအဓိကရှားဖွေတွဲရှိတဲ့ခါမှာမတူညီတဲ့အချက်လက်တွေပြောင်းလဲသွားတဲ့အချက်လက်တွေအဲ့ဒီအချက်လက်တွေကိုနံပါတ်1ချက်အနေနဲ့ဦးစားပေးရမှာအဲ့ဒီမှာဘာနဲ့သွားပြီးတော့စင်နူရောမဖြစ်လဲဆိုတော့ကျွန်တော်တို့သူ့သေဒနာမှာ research gap research gap ဆိုတာကသူများမလုပ်ရသေးတာသူများလုပ်ထားတဲ့သူ့သေဒနာမှာကြံနေသေးတဲ့အစိပ်ပိုင်းတွေကိုကိုကရှာဖွေဖော်ထုတ်တာအတုံးမို့ကိုပြုလုပ်ထားတဲ့သူ့သေဒနာစာတမ်းမှာကြံနေသေးတဲ့အချက်လက်တွေအဲ့ဒီ channel တွေနောက်မတူညီတဲ့ channel တွေတချို့ဟိုကျွန်တော်30နှစ်ကကျွန်တော်12လပိုင်း30နှစ်ကဆရာကြီးနဲ့တမမဆွေနဲ့ကျွန်တော်တွေ့တဲ့ကမှာတချို့ကိုရင်ရေးတဲ့စာတမ်းပေါ်မှာ changes လေးတွေလုပ်မယ်ဆိုတော့ဟိုတင်ပြချက်ကလေးတွေကြားခဲ့ရတယ်အဲ့လိုကြားခဲ့ရတဲ့ခါကျတော့ကို့မူရင်းကျန်းကနေပြီးတော့ပြောင်းလဲမှုတွေကိုကိုက picket ဆိုတာဒီမှာထင်သာမြင်လာတဲ့ပြောင်းလဲမှုဆိုတာပါဒီမှာကြီးကျယ်ဆုံးလို့တော့ဒီမှာမယူမတတ်မှာပါဘူးအထိပ္ပယ်ပွင့်စုပါဘူးထင်သာမြင်သာမယ်လုံးလေးရပြောင်းလဲနေရတစ်ဖက်နဲ့ဟာနဲ့စင်တူရောမဖြစ်နေအောင်ဘာကြောင့်လဲ you are now doing research you are now doing thesis paper ကိုလုံးနေတာသူတင်တာလုပ်ငန်းကိုလုပ်နေတာဖြစ်ပါတယ် now reformulate arguments ဆိုတာက theory တွေကိုတိမ်မြုပ်နေတဲ့တုံးမဟုတ်လူမသိသေးတဲ့အကြောင်းအရာတွေ theory တွေကိုပြန်လည်ပြီးတော့ဖော်ထုတ်တာပါ။ဟောဒီနေရာမှာ argument ဆိုတာညှင်းဆိုချက်တော့မဟုတ်ပါဘူး။ကိုကပြန်လည်ဖော်ထုတ်ပေးရတာတွေပါမပါပြန်ပြီးတော့မပါသေးဘူးဆိုလို့ရှင်လည်းထပ်ပြီးတော့ထည့်ပြရမှာဖြစ်ပါတယ်။ဥမာဆိုကြပါစို့တော်တော်များများကမဟာသီရိပရဏတုတ်ကိုနဲ့ပတ်သက်ပြီးတော့ချော်ယိုးခံပြီးတော့သူ့တင်နာပြုလုပ်လို့ရှင်တုတ်တံပိုင်းရပဲထုတ်တယ်။တဝီနီးပိုင်းမှာလည်းမဟာသီရိပရဏတုတ်ရှိတယ်ဆိုတာကိုဓမ္မမိတ်ဆွေတို့ရှာဖွေလို့ရှင်တွေ့လိမ့်မယ်။အဲ့ဒီတည်းမှာရေးထားတဲ့အချက်လက်တွေသူများမရေးထားသေးဘူးရှိနေတယ်သူကမက်ဆော့ဘုရားရှင်ဟောတာတရားတွေရှိနေတယ်ကိုကမရှာဖွေနိုင်ခဲ့ဘူးသူများကလည်းမရှာဖွေနိုင်ခဲ့ဘူးတခါလာလဲရေးလဲသူကမဟာသီရိပဏတုတ်နဲ့နေစဉ်ဘုရားမဟာသီရိပဏတုတ်လာစိတ်တာနုပဒနာမဟာသီရိပဏတုတ်လာဝေဒနာနုပဒနာကိုလေ့လာခြင်းဆိုပြီးတော့မဟာသီရိပဏတုတ်တစ်ခုကိုဒီတုတ်တန်နဲ့ရပဲများသောအားဖြင့်ကအမိပြုတ်ပြီးတော့ရေးကြတယ်သို့တော့ဝီနီးပိုင်းမှာလည်းဝီနီးစာအုပ်တွေထဲမှာလည်းဒီမာသရီရနာတုတ်အကြောင်းနေရေးတာဟောတာတွေကိုပြန်လည်ပြီးတော့စီကုံးထားတဲ့ခါကျတော့ပိဋကအနေနဲ့ခွဲထုတ်လိုက်တဲ့အချိန်ကျတော့ပါဝင်နေတာရှိတယ်အဲ့ဒါတွေကိုပြန်လည်ပြီးတော့ဖော်ထုတ်ပေးရမှာဖြစ်ပါတယ်အဲ့ဒါတွေကိုပြန်လည်ပြီးတော့ရေးသားပေးရမှာဖြစ်ပါတယ်ဒါအရေးကြီးတဲ့အချက်ပါအဲ့ဒီအချက်လက်ကလေးတွေကိုကိုကကိုယ့်ရဲ့စာမူချမ်းထဲမှာထည့်ပေးရမှာဖြစ်ပါတယ် Now the reorder informationအချက်လက်တွေကသူ့အနေနဲ့သူစနစ်ကြမရှိဘူးရှေ့ကရေးထားတာနဲ့နောက်ကရေးထားနိုင်တဲ့ချိတ်ဆက်မရှိဘူးချိတ်ဆက်မရှိဘူးဆိုလို့ရှင်အဲ့ဒါတွေကိုစနစ်ကြပြန်လေရေးရမှာဖြစ်တယ်။နောက်တချို့က chapter 3မှာရေးရမှာ chapter 2ရောမှာပါနေတယ်။ chapter 2က chapter 3ရဲ့ရောက်ချင်ရောက်သွားနိုင်တယ်။အဲ့ဒီဟာမျိုးတွေကိုကိုကပြန်လေပြီးတော့လုပ်ရမှာ။ဒါကြောင့် not enough for drafting you have to do redrafting ပြန်ရင်ပြီးတော့ဒီအကျန်းပြန်လည်ပြီးတော့လုပ်နေရမှာဖြစ်ပါတယ်။ဒါဘာအတွက်လဲကျွန်တော်တို့ BA honors လောက်ထိ MBA တန်းလောက်ထိ diploma တန်းလောက်ထိကအဲ့အတွက်တက်ပြီးတော့မလိုအပ်ပါဘူး။ဟိုကျောင်းတော်တော်များများကလည်းမစီစစ်ပါဘူး။ဟိုကျွန်တော်လေ့လာမိတဲ့နီးစပ်ရာကျွန်တော်ဓမ္မမိတ်ဆွေတွေသွားပြီးတော့ Sri Lanka တို့ဒီ Sri Lanka တို့အိန္ဒိယတို့မှာ master ယူလာတော့မှဒါ40 batches လောက်ကိုလောင်းအစိမ့်နဲ့ရေးပြီးတော့ master ရလာတာတွေရှိတယ်။တော်တော်လည်းပဲ
ကျွန်တော်ပြောခဲ့သလိုပဲဆရာဦးတင်လွင်တို့ဆရာဦးမြင့်ဆွေတို့ကိုကြည့်ပြီးတော့ကိုမာစတာယူရတဲ့ဆရာကိုကင်ဖို့ဆိုအလွန်ရှက်ဖို့ကောင်းပါလေအလွန်ပဲမျက်နှာငယ်ပါလေအော်ဆရာကြီးဒေါက်တာကမောင်ညွန့်တို့ဒါအင်္ဂလန်ကတော့သွားပြီးတော့မာစတာတို့ PhD တို့ယူခဲ့တဲ့ဆရာကြီးတွေအဲ့မာစတာယူရတဲ့ဆရာကြီးတွေနဲ့ level 2အဲကိုယ့်ရဲ့ master level ကိုကင်မယ်ဆိုလို့ရှင်တော့အလွန်ပဲရှက်ဖို့ကောင်းတယ်။ဘာကြောင့်လဲဆိုတော့ဒီ international rules and regulation ရ master တယောက်ပြုစုရမယ့်စာတန်းဆိုတာကအလဲကတက်တဲ့သူတို့ framework တွေ format တွေ guideline instruction တွေပေးခဲ့တာမဟုတ်ဘူး။တန်ဖိုးကိုသူတို့ကချမှတ်ပေးခဲ့တာဖြစ်တဲ့ဟောတိုးတော့ကျွန်တော်တို့ဒီဘက်မှာကဟိုအလွန်ပဲဝမ်းနည်းဖို့ကောင်းတာဒီ body scene နဲ့ပတ်သက်နေတဲ့ဒီဂုံလူ drug တွေယူလာတော့မှအရေးကိုယ်ရဲ့တတ်တာအားတွေပျောက်ပြီးတော့ငွေကြေးနဲ့ယူတာတွေတွေ့ရတယ်။ဟိုကြားမိတဲ့အကြောင်းအရာတွေချက်လက်တွေဆိုလို့ရှိရင်ကိုကဒီမှာမြန်မာလိုရေးထားတဲ့စာတန်းတွေအဲမြန်မာလိုရေးထားတဲ့စာတန်းတွေကိုတော့ master တော့ PhD အဲ့ကျောသွားပြီးတော့အများတိုင်းအချိန်တိုင်းသွားနေရတာမဟုတ်ဘဲနဲ့ assignment တွေသွားပြီးတော့ပေးထားတဲ့ test တွေကိုယူရတယ်။အဲ့ဒီ test တွေကို assignment ပြန်တင်ရတဲ့အချိန်လောက်ပဲ supervisor နဲ့တွေ့တယ်အကြောင်းကိုရောက်တယ်ဆိုလိုတာသူ့ရဲ့ဒီ program က 2 years program 3 years program maybe ဒါ master of phd အဲ့ဒီအငါတွေသူတို့တတ်မှတ်ထားတယ်တတ်မှတ်ထားတဲ့အကူသွားပြီးတော့ယူတဲ့အခါကျတော့ online ကပဲအခုလိုဒီဘက်လိုပေါ့ဆိုတော့ beyond covid မှာတော်တော်များများက online တော့ before covid တုန်းကလည်းကျွန်တော်တို့ online နေရှိပါတယ်တော်တော်ကျွန်တော်တို့နိုင်ငံရဲ့ဒီနည်းပညာဖွံ့ဖြိုးမှုအားနည်းမှုကြောင့်နောက်ကျမှုကြောင့်မမလုံနိုင်ခဲ့တာပဲရှိတယ်ရှိတယ်။နောက်သွားတဲ့ခါကျတော့မလုံလဲဆိုတဲ့ခါကျတော့အခုနောက်ပိုင်းအိန္ဒိယလိုနေရာမျိုးကတော့ biggest market တောင်ဖြစ်နေတယ်။အိန္ဒိယတို့ရှရီလင်္ကာတို့နောက်နီပေါ်တွေတောင်ပါလာပါပြီ။ညာသွားပြဗုဒ္ဓတက္ကသိုလ်တွေမှရှိကြပါတယ်။ပြီးတော့အဓိကတော့เจ้าသားတယောက်ဘယ်လောက် span လုပ်နိုင်မလဲ။သူ့ရဲ့ budget ကအရေးကြီးဆုံးပဲ။အဲ့ဒီအတွက်ကြောင့် certificate တွေကိုရောင်းစားနေသလောက်ဖြစ်သွားတယ်။နောက်ခုနကြားတဲ့ information ဒါတော့ hearsay ပေါ့ကျွန်တော်ဒါလိုက်လေးကြားတာမဟုတ်ဘူးတဆင့်စကားလို့ဒါဒီကနေပြီးတော့သွားပြီးတော့ယူခြင်းနဲ့ယူခြင်းတော့ကိုကဒီမှာမြန်မာလိုပဲရေးထားတယ်မြန်မာလိုပဲသူ့ရဲ့ certificate ကရမှာဖြစ်တဲ့ကြောင့် English တို့ဟိုအိန္ဒိယပေးတဲ့ဟာမျိုး Sri Lanka ပေးတဲ့ certificate မျိုးလိုချင်တဲ့ခါကျတော့ဟိုကလည်းဗာပြောလဲဆိုတော့ကရတယ်မြန်မာနိုင်ငံခြိုက်တဲ့ဘုရားသခင်မှာတဲငါတို့မင်းတို့ဒီကနေပြီးတော့ MOU လုပ်ထားတယ် MOU ထိုးတာအတွက်ကြောင့်အရုပ်တက်ကတော့မင်းတို့ကိုခေါ်ပြီးတော့ပေးမယ်။သို့တော့မင်းတို့ရဲ့စာဖြင့်ရေးထားတဲ့ဒါသင်တို့ရဲ့ရေးထားတဲ့စာတန်းတွေကအင်္ဂလိပ်လိုဖြစ်ရမယ်။အဲ့ဒီမှာ orally ဖြစ်ခြင်းမှာလည်းဖြစ်မယ်။ formulae ဖြစ်ခြင်းမှာလည်းဖြစ်မယ်။တော့ small changes တောင်ပါခြင်းမှာပါမယ်။ deprioritize လို့ခေါ်တဲ့ကိုဦးစားပေးခေါ်ပြတာအချက်လက်တွေလည်းပါခြင်းမှာပါမယ်။သို့တော်လည်းပဲအင်္ဂလိပ်လိုဖြစ်မယ်။အဲ့ဒီနောက်ကနေပြီးတော့သူတို့သတ်မှတ်ထားတဲ့ amount တခု agents ကလည်းသူရမယ် amount တခုနဲ့ဆိုလို့ရင်အဲ့ဒါတွေအားလုံးကိုဘာလုပ်လိုက်လဲဆိုတော့ translate လုပ်လိုက်အများဆုံးပြဿနာတက်တာမြန်မာလိုရေးတဲ့တချို့သောဓမ္မ tense တွေက translate လုပ်ဖို့အလွန်ခက်ခဲပါတယ်အဲ Buddhist tense တို့ Buddhist tense နဲ့ပတ်သက်တဲ့ပါဠိ English dictionary တွေပါဠိတူပါဠိ dictionary တွေအဲ့ဒီ dictionary တွေအများကြီးအားကိုးရတာသို့တော့တမျက်နာကိုအမျက်နာကို900တို့200တို့နဲ့လဲနေမှာတော့အများကြီးရှိပါတယ်တော်တော်များများဒါကျွန်တော်ဘာလို့ပြောလဲဆိုတော့ကျွန်တော်ဒီလာပြီးတော့ကုညီတောင်းတဲ့ dissertation paper တခုဆိုလို့ရှိရင်သူဘာသာသွားပြန်လာတာလဲနေမှာတမျက်နာကိုသူ900လားမသိပေးရပြောတယ်တကယ်ချင်းမလို့သူနေရနေပြီးတော့ဟိုအခက်အခဲတွေရှိလို့အဲ့ဒီကိုစာမှုပို့လိုက်ပြီးတော့ပြန်ခိုင်းတာဒါ PhD dissertation ယူတဲ့အကြောင်းအရာကြီးဒါပေမဲ့ reject ထိပါတယ်ပြန်ပြီးတော့သူပြင်ရတယ်ပြန်ပြီးတော့ verify လုပ်ရတယ်အဲ့ဒါလေးရလာလို့သိရတယ်အတိအရတော့ကိုကအရေးကြီးဆုံးချက်ကဟိုစနစ်တကျတေချာကိုကရေးလာပြီးတော့ကိုကိုယ်တိုင်အရေးသွေးရှိတဲ့စာတမ်းမျိုးဖြစ်တဲ့ကိုရှေ့ရှေ့ကဘုရားရှင်တို့မြည်သည့်တကူတရားတွေဟောတယ်တရားမဟောခင်မှာတော့မှစင်ညာရှေ့ကနောင်တော့ဘုရားတွေဘယ်လိုများကျင့်သုံးသွားလဲဘယ်လိုများနေထိုင်သွားလဲဘယ်လိုများတရားတွေဟောသွားလဲနောက်ဆုံးဘယ်လိုများပြိဋိဘံဆန္ဒစာကြည့်ပါလဲဒါကဘုရားရဲ့တရားတွေလေလာတင်ရဲဆိုလို့ရှင်ဖခင်ရဲ့တာဝကဆိုလို့ရှင်ဖခင်စကားနှစ်ထောင်မှာဖြစ်ပါတယ်ဟိုဒါကြောင့်ကိုကဖြစ်တယ်လို့ရေးပြီးတော့ဘာသာပြန်ပြီးတင်လိုက်ပြီးတော့ယူလိုက်တယ်ဆိုလို့ရှင်အလွန်ရှက်ဖို့ကောင်းပါတယ်ဟိုဒါကတော့လူပုဂ္ဂိုလ်တွေမကပါဘူးတချို့တချို့တော့
အကြောင်းမျိုးကြောင့်သန္ဓေဘောင်နဲ့ရောက်တဲ့တန်ဃာတွေလည်းရှိတယ်သို့တော့ကျွန်တော်တို့ကဒီစံကိုပယ်ပြီးတော့သင်္ကန်းယုံနာတာကိုပဲတတ်တာရှိတဲ့အတွက်ကြောင့်ဒီနေရာမှာတန်ဃာတော်တွေကိုထည့်ပြီးတော့မညွှန်းလိုပါဘူးအထူးဖြင့်လူပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေကိုညွှန်းဆိုခြင်းဖြစ်တယ်အဲ့တော့ read other information me you must orally write in your research paper so correctly procedure ဖြစ်ရမယ်အဲ့ဒါကိုဆိုလိုခြင်းဖြစ်ပါတယ် to make us an additions ထပ်ထည့်ပါထပ်ထည့်ပါခုနကျွန်တော်ပြောသလိုပဲကျွန်တော်ဒါလေးကို sharing လုပ်တာတော့မှပြီးသွားလို့ရှိရင်ကျွန်တော်ညဘက်နေကင်းမဲ့အလုပ်အားတဲ့ကြောင့်ညမကြလို့ရှိရင်ဒါ after 12ဆိုလို့ရှိရင်ကျွန်တော်အလုပ်တော်တော်အားသွားပြီအဲ့တော့များသွားပြီက12 to 2 12 to 3လောက်ထိဟုတ်ကျွန်တော်ကစာရီဖိုင်းဒလန်နဲ့အော်ဓမ္မမိတ်ဆွေတို့ကိုနဲ့အတူတူယူတာပဲဖြစ်ဖြစ်ဟိုသာသနာပြုနေတဲ့ပုံကိုယ်တွေပူဇော်နေတဲ့ပုံကိုယ်တွေတချို့တာ strong ဖြစ်ပါတယ်။ဘုရားပေါ်မှာတအားကြည်ညိုတဲ့ပုံကိုယ်တွေဒီမှာပါပါတယ်ကျွန်တော်တို့ဒီလက်ရှိတက်နေထဲမှာလည်းအဲ့တော့အဲ့ဒီလူတွေအတွက်ကို sharing လုပ်တဲ့အခါမှာ chicklets and sharing မလုပ်ခွင့်နဲ့တော့နည်းနိုင်များအဲ့ဒါနည်းနိုင်အောင်လို့အချက်လက်ပို့ပြီးပြည့်စုံအောင်လို့ကျွန်တော်ဘာလုပ်လဲဆိုတော့ edit လုပ်ပါတယ်။အဲ့တော့ additions တွေထပ်ထပ်လုပ်တယ်ဒါကြောင့်စပြီးတော့ promise ပြောရတဲ့စပြီးတော့ remind လုပ်ထားတဲ့စပြီးတော့ declaration လုပ်ထားတဲ့ကျွန်တော်ပြီးတဲ့ခါကျမှ point လေးတွေကို sharing လုပ်ပေးမယ်ဆိုတာကျွန်တော်ထပ်ဖြည့်နေလို့ပါဒါသူတင်နာကိုယ့်ကိုကိုတင်နေကို sharing လုပ်နေတာသူတင်နာလုပ်နေတယ်လို့ပဲသတ်မှတ်ပါတယ်ဒါကြောင့်တမန်ကန်ရှမကန် drafting လို့ redrafting လို့ဆိုတာတမန်ကန်ရှမကန်ကလေးလေးနက်နက်မရှိဘူးတရားပဲမယ်တကယ်လုပ်မယ်ဆိုတန်ဖိုးရှိပါတယ် now editing editing လုပ်တဲ့ခါကျကတော့ဒါကတော့ grammatical error တွေကိုစစ်တာတော့နောက်ပြီးတော့ sentence structure တို့ now clarify so ambiguities so ambiguities ဆိုတာကတော့သူကအချက်လက်ကတော့ unclear ဆိုပြတာပါမသေးကြတာကိုသေချာအောင်မရှင်းလင်းတာကိုရှင်းလင်းအောင်လို့ပြန်လည်ပြီးတော့လုပ်ရတာဖြစ်တယ် so ambiguity ဆိုတဲ့အဓိပ္ပာယ်ကတော့ရှင်းရှင်းလင်းလင်းလုပ်လိုက်ပါဆိုတဲ့သဘောပါသင်သားမြင်သားရှိအောင်လို့အချက်လက်ကိုပေါ်လွင်အောင်လို့ရေးလိုက်ပါလို့ပြောတယ်တော့ grammar တော့ redundancies တော့ redundancy ကတော့တချို့စာသားတွေကအပိုတွေအပိုတွေအပိုတွေကိုကိုကဒီမှာရေးထည့်မိတယ်သူတင်တာရှုအောင်ကတော့ပြန်ကြည့်လိုက် perspective research methodology အဲ့တော့ကြည့်လိုက်လို့ရှင်ကိုကတချို့အရာတွေကအပိုအကြောင်းအရာတွေပါနေတယ်အပိုစာသားတွေပါနေတယ်မလိုအပ်တာတွေပါနေတယ်မလိုအပ်ဖ ೇನೆ ကိုကရေးတာကဟိုကျွန်တော်တို့လေ့လာနေတာကဆိုလိုခြင်းအဖြစ်လူပုဂ္ဂိုလ်များဆိုင်ရာအပြီးဒီမှာတက်ကြိုဖြစ်တဲ့အတွက်ကြောင့်လူပုဂ္ဂိုလ်ဆိုတာထက်ဒီ ordinary person တွေကိုပို့ပြီးတော့ဦးစားပေးတာဖြစ်တဲ့ကြောင့်ဒီမှာတိတ်ပြီးတော့ပါဠိတွေအများကြီးထည့်မယ်အဲ့ဒီပါဠိတွေကိုနေတရားတွေအများကြီးထည့်တယ်ဆိုတာကပြောလို့ရှိရင်တော့လိုအပ်တာတွေပို့နေတယ်လို့ဆိုလို့ဖြစ်တယ်ကျွန်တော်တို့ပေးရမှာကအဓိကတော့ explanation ပေးရမှာအဲ့တော့ explanation ပေးရမှာဖြစ်တယ်အဲ့ဒီ redundancy ဖြစ်နေတဲ့အကြောင်းအရာတွေကိုဖယ်ရှားပေးရမှာဖြစ်တယ်ဟုတ်ဒါကတော့ revision ထဲမှာဒီအချက်လက်တွေကို drafting editing လို့ဆိုတာကလုပ်ကိုလုံးဝမဲ့ချက်လေးတွေဖြစ်ပါတယ်။ Now a right repetition right repetition တော့ကအကြောင်းထပ်နေတာလေ။ကြည့်လိုက်တဲ့စာပိုင်းထဲမှာလည်းဒါပဲ။နောက်စာပိုင်းကျတော့လည်းဒါပဲ။အကြောင်းအရာတွေကအကြောင်းထပ်။ဆိုလိုရင်းနေရာလည်းဒါပဲ။ပေးစရာ message ကမရှိတော့ဟိုဆိုလိုဟိုဆိုလိုချင်တာကအပေါ်မှာဟေတုပစ္စည်းအကြောင်းကိုအခြေချက်ပြီးပါလို့ရှိရင်နောက်ကြောက်လို့ရှိရင်ဟေတုပစ္စည်းအကျိုးတရားပဲကြည့်ရမှာအဲ့ဒါကိုဟေတုပစ္စည်းနဲ့ပတ်သက်တဲ့အကြောင်းတရားတွေပဲထပ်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 ထည့်နေဘာကြောင့်လဲဆိုတော့ကျွန်တော်နိုင်ငံမှာဒါလည်းထေရဝါဒဗုဒ္ဓစစ်စစ်ဆိုလို့ကျွန်တော်တို့နိုင်ငံတနိုင်ငံပဲကျန်တော့တယ်ကျန်တဲ့နိုင်ငံတွေအကုန်လုံးအရေးကုန်ပဲကျန်တော့တယ်အကုန်လုံးအရေးကုန်ပဲကြည့်တော့တယ် scanning မဟုတ်တော့ skimming ဖြစ်နေတယ်ဟောသူ့တင်နာမှာစကလုံးလေးနှလုံးရှိပါတယ် scanning နဲ့ skimming နဲ့တော့ SKIMMING skimming တော့ဟောအဲ့ဒီ ing scanning အဲ့တော့ scamming နဲ့ skinning ကနှစ်ခုလုံးအလုပ်လုပ်ရတယ် scamming ကကိုအကြမ်းမြင်ရပြီးကိုလုံးမဲ့စာတွေကိုရှာပြီးဖတ်ရှာဖတ်တယ်အကိုခေါင်းစဉ်နဲ့ညီတဲ့စာအုပ်တွေရှာတော့ internet ကလည်းရှာပြီးတဲ့ခါကျတော့စာအုပ်တွေလည်းရှာနှိစက်ရာကိုလည်းမေးမြန်းအဲ့လိုလုပ်ရတယ်အဲ့ဒါကအရင်ဆုံး scamming လို့လဲအဲ့ဒီ skimming လို့လဲ skimming လုပ်ပြီးတော့မှ scanning လုပ်တယ်ဆိုတော့ကကိုခေါင်းစဉ်နဲ့တိုက်ရိုက်ပါတဲ့စာအုပ်တွေရွေးထုတ်ပြီးတော့မှအချက်လက်တွေကိုထုတ်ရတာအဲ့တော့အများသောအဖြစ်ကဒီ skimming နဲ့ scamming ကိုနားမလည်ဘူးနားမလည်တဲ့ခါကျဘာလုပ်လဲဆိုတော့တွတ်သိပ်ပြီးတော့ဂုံထဲတယ်ကျွန်တော်နိုင်ငံမှာတော်တော်များများကဘာသာရေးစာအုပ်တော်များတယ်ပထမဆိုပထမနဲ့ပတ်သက်တဲ့စာအုပ်တွေတော်တော်များများထွက်တယ်ဆရာတော်ကြီးတွေလူပုဂ္ဂိုလ်ရဲ့လူပုဂ္ဂိုလ်ဆိုင်ရာတွေလူဝတ်ကြောင်တွေရေးတဲ့
စာအုပ်တွေကြည့်လိုက်အများကြီးပဲအများကြီးဆိုတော့ဟာဒီထဲမှာလဲဟာဟေတုပစ္စည်းကြောင်းရေးထားတယ်ဘုဘမှာလဲဟေတုပစ္စည်းကြောင်းရေးထားတယ်သို့တော့မတူညီတဲ့ difference data တွေကိုယူရမှာအဲ့ဒီ repetition ဖြစ်နေတဲ့ data တွေယူရမှာမဟုတ်ဘူးသို့တော့လူဝတ်ကြောင်တွေကအလုပ်ကတားများတယ်သူ့ရဲ့တတ်မှတ်ထားတဲ့ကျောင်းကတတ်မှတ်ထားတဲ့ဒိတ်ကလည်းကတ်တော့မယ်ကတ်တော့မယ်ဆိုတော့ခေါင်းစဉ်ကဟေတုဆိုတာအကုန်ကူးထည့်အကုန်ကိုကူးထည့်တော့ဣတိမီကိုကူးထည့်တော့တာအဲ့တော့ဟေတုပြစ်တာနဲ့အကုန်ကူးထည့်တော့တယ်တော့ meditation ဆိုလည်း meditation နဲ့ပတ်သက်တာအကုန်ကူးထည့်တော့တယ်ပရိစ္ဆသမုပ္ပါဒ်ဆိုပရိစ္ဆသမုပ္ပါဒ်နဲ့ပတ်သက်တာအကုန်ကူးထည့်တော့တယ်ကိုကဘာမလုပ်ထားလို့လဲဆိုတော့ literature review မလုပ်တတ်လို့ literature review မလုပ်ထားဘူးမလုပ်တတ်တဲ့ခါကျတော့အဲ့ဒီ repetition ပြဿနာတက်လာ repetition ဆိုတာက reading practice ပဲကောင်းပါတယ်ဟိုဒါလေးပဲကူးထည့်နေတာကတော့မကောင်းဘူးအဲ့ဒါတွေရှောင်ရှားပြရမှာဖြစ်တယ်ဟောနောက်ဆုံးကြတော့မှာ proof reading level ကိုရောက်မှာပါအဲ့တော့ proof reading level ရောက်လာတဲ့အချိန်ကြာလို့ရှင်တော့ဒါဓမ္မမိတ်ဆွေတို့ကအဲ့ဒီအချိန်မှာကျွန်တော်တို့ဦးစားပေးတဲ့အနေအထားတွေမှာ academy ဖြစ်မဖြစ်အဲ့ဒီအချက်လေးတွေပါဆိုလိုတာကတော့စပြီးတော့ဟိုဓမ္မမိတ်ဆွေတို့အချိန်ချင်းဆွေးနွေးသလိုပဲဆွေးနွေးခဲ့သလိုပဲကိုယ်စာတန်းကိုလက်ခံမဲ့အဖွဲ့အစည်းတွေ introduction ကိုအများဆုံးဖတ်ပါတယ် extra နဲ့ introduction အများဆုံးဖတ်တယ်နောက်ဆုံးကြတော့မှသူလုပ်ခဲ့တဲ့လမ်းစဉ်တွေအားလုံးကိုလမ်းကြည့်ပေးတဲ့အနေနဲ့ summary discussion conclusion အဲ့ဒီအကြောင်းအရာတွေကိုဖတ်ပါတယ်ဟော father strategy တောင်မှကြည့်စရာမလိုပါဘူးအဓိကတော့ discussion လို့ summary လို့ပြီးတော့ conclusion ကိုကြည့်ပါတယ်အဲ့ဒီမှာ proof reading ကိုဆက်ဆက်ပြီးပြောချင်တာကကျွန်တော်တို့ကဒီ introduction မှာအရေးသားမှာဆိုလို့ရှင်ကျွန်တော် first person လို့ second person လို့ i know we လို့ you လို့သုံးလို့ရတယ်သို့တော့ကျွန်တော်တို့နောက်ပိုင်းရေးတဲ့ literature review လို့ဒီ methodology ဘိုင်းမှာအဲ့ဒီအရာတွေမသုံးရပါဘူးဒါကလည်းဆရာကြီးဒေါက်တာဟန်ဝင်းရှင်းပြထားတာပါတဲ့အတွက်ကြောင့်ဒါကိုကျွန်တော်ပြန်လည်ပြီးတော့ဆွေးနွေးတင်ပြဖို့လိုအပ်တော့ဘူးလို့ထင်ပါတယ်။ဒါကြောင့်ရေးရမှာဒီ introduction လို့နောက်က conclusion လို့ပါပဲ first person လို့ second person လို့သုံးဝင်ရှိပါတယ်။နောက်ပြီးတော့ကိုယ့်ရေးသားတွေအားလုံးကလည်း grammatically ကိုတိတိကျကျဖြေရပါတယ်။ဟိုဒါကတော့အရေးသားပေါ်မူတည်ပြီးတော့ဖတ်ပေးရမယ့်အချက်လက်တွေမှာဒါနောက်ဆုံးဓမ္မမိတ်ဆွေတို့ကိုအစွန်းနေတင်ပြပေးခြင်းဖြစ်ပါတယ်အဲ့တော့အရေးကြီးတဲ့အချက်လက်ကတော့ကိုကကိုပြုတ်လောက်လိုက်တဲ့ကိုပေးလိုက်တဲ့မက်ဆေ့တိုင်းမှာပါဝင်ရမယ်ဆိုတဲ့အချက်လက်ကိုတေချာသိဖို့လိုတယ်အဲ့ဒီအရာတွေအားလုံးကိုလုပ်ပြီးမှသားလေးတင်ပြမှာဖြစ်တယ်ဆက်ပြီးတော့ဆိုတော့ writing introduction ဒါကတော့ chapter 1မှာ chapter 1မှာ background significance ဆိုတာကကျွန်တော်တို့ proposal တင်တဲ့အချက်လက်တဲ့ပို့ပြီးတော့ expand လုပ်ပြီးရေးပြရမှာဖြစ်ပါတယ်ဆိုတော့ chapter 1မှာဘယ်လောက်ထိအောင်ရေးရမလဲဆိုတော့စာမျက်နှာကန့်သတ်ချက်မရှိပါဘူးများသောအားဖြင့်ကဆို around 10 pages 7 to 10 pages ဆိုလို့ရှိရင်လုံလောက်ပါတယ်တော်တော်ဒါတွေက limitation မဟုတ်ပါဘူးဒါပြီးခဲ့တဲ့ yesterday ကဆရာလေးတပုံညာဆွေးနွေးခဲ့သလိုပဲ how many sentences in a paragraph the how many sentences in one paragraph subject ဘယ်မှာစာကြောင်းဘယ်လောက်ပါမလဲကျွန်တော်ပြန်ပြီး discuss လုပ်ခဲ့ပါတယ်များသောအားဖြင့် so 300 to 1000 words စကားလုံးနေရာအဖြစ်စကားလုံး300နေပြီးတော့ထောင်လောက်ဒီရေးတာတွေကိုတွေ့ဘူးတယ်ဒါကလည်းခုနလိုစားတဲ့သူများရေးတဲ့စာအုပ်တွေတင်သွင်းပြီးသားတဲ့ pass ဖြစ်တာတဲ့စိနေနေပြီးသားစာအုပ်တွေသူတင်တာစာအုပ်တွေကိုဖတ်ထားတဲ့ကမှာဘယ်စာအုပ်ကတော့ဘလောက်ရေးထားတယ်ဘယ်ဆရာတော်ကဘလောက်ရေးထားတယ်ဘယ်တက်ကရောကဘလောက်ရေးထားတယ်ကနေဒါစာအုပ်ကဘလောက်ရေးထားတယ်ဩစတြေးလျဘလောက်ရေးထားတယ်ကမြန်မာကဘလောက်ရေးထားတယ်မြန်မာနိုင်ငံမှာတော့ဘယ်တက်ကရောကတင်သွင်းတဲ့ကမှာဘလောက်ရေးထားတယ်ရှရီလင်္ကာကဘလောက်ရေးထားတယ်အဲ့ဒီဟာတွေအားလုံးကိုဖတ်ထားပြီးတော့ဆရာလေးကိုပေးခဲ့တာသို့တော့တကယ်တမ်းစာအုပ်တွေလိုက်ပြီးတော့ဒီ academy writing နဲ့ပတ်သက်တဲ့စာအုပ်တွေလိုက်ပြီးကြည့်လို့ရှိတော်တော်များများမှာ limit လောက်ထားတာမရှိပါဘူးသို့တော့
စောက်တုံးမှာဒီတွေ့ခဲ့ဘူးလို့ဆရာလေးကိုမနေ့က300လို့ဆွေးနွေးပေးလိုက်တာ Academy Writing for Research ဆိုတဲ့စောက်တုံးမှာတွေ့ဘူးတာကဆို1 paragraph မှာ300 words ဆိုပြီးတော့စကလုံးကြီး300ရှိရမယ်ဒါကဘာလဲဆိုတော့12 fonts tiny roman နဲ့ရေးတာအဲ့တော့သူကသတ်မှတ်ချက်က fonts က12ဖြစ်ရမယ်ရေးတာက tiny roman ဖြစ်ရမယ်အဲ့တခြား font တော့မဟုတ်ဘူးအဲ့ဒီအားနဲ့သူရေးတာတွေ့တယ်ဒါပေမဲ့ကျွန်တော်တို့ဓမ္မမိတ်ဆွေတို့တော်တော်များများသိပါတယ် engineer တွေလည်းပဲဖြစ်ဖြစ် business ပဲဖြစ်ဖြစ်ကျွန်တော်တို့ဒီ literature တွေပဲဖြစ်ဖြစ် rules တွေကိုထုတ်ထားတဲ့စာအုပ်ရှိပါတယ်အဲ့ဒါကို rules of thumbs လို့ခေါ်တယ် rules of thumbs ကသတ်မှတ်ပေးထားတဲ့စည်းမျဉ်းစည်းကမ်းအရဆိုလို့ရှင်တော့သူကတော့အဖြေထုတ်ပေးထားတယ်ဘာလဲဆိုတော့ one area to one paragraph စာပိုင်းတစ်ပိုင်းမှာကိုချမ်းပြမယ်အတွေ့အခေါ်တစ်ခုကိုပြည့်ပြည့်စုံစုံရေးပြရအောင်အဲ့ဒါလေးကိုတော့ကျွန်တော်ပို့ပြီးတော့သဘောကျပါတယ် one idea to one paragraph ကမှန်ပါတယ်ပို့ပြီးတော့တည်ကြပါတယ်ကျွန်တော်တို့ဒီဘက်ကိုပြန်ပြီး compile လုပ်လို့ရှင် one topic sentence to one paragraph ဖြစ်တာပို့ပြီးတော့ကောင်းပါတယ်အခုနကတော့သူက academy level ကကြည့်တယ် rules of the thumbs ကြတော့သူကအများကြီးကိုသူကခြုံငုံပြီးတော့သူကသူ့တင်နာတွေအများကြီးလုပ်ပြီးတော့မှဒီစာအုပ်ကထွက်တာအဲ့ဒီစာအုပ်တွေထွက်တာ engineer တွေမှလည်း rules of thumbs အများကြီးပဲနောက် safety နဲ့ပတ်သက်တာ rules of thumbs အများကြီးထွက်ထားတယ်နောက် business နဲ့ပတ်သက်တာတခြား scientist နဲ့ပတ်သက်တာတွေဟိုနောက်ဆုံးကျွန်တော်တို့ဒီ major rights တွေအဲ့ဒီမှာဒီ math တို့ biology တို့ data medical နဲ့ပတ်သက်တာတွေအဲ့ဒီ rules of thumbs ဆိုတဲ့ handbook ကတော့ပို့ပြီးတော့ကောင်းတဲ့အတွက်ကြောင့်ရဲ့အခါမှာဘလောက်ရေးရမလဲဆိုတာကအဲ့ဒီမှာပေါ်လင်သွားမှာဖြစ်ပါတယ် one idea to one paragraph အဲ့တော့ကိုရေးမယ်ဆိုရင်ကိုရဲ့စာပိုက်ထဲမှာအကြောင်းအရာကတစ်ခုကိုကြော်လွန်ပြီးတော့ကိုပေးချင်တဲ့ message တစ်ခုကကြော်လွန်ပြီးတော့ရေးထားလားဆိုတာကိုပြန်ကြည့်လိုက်ပါအဲ့ဒါဆိုလို့ရှင်တော့ထင်တာလေးမယ်ဘာတော်တော့ကိုက academy ကိုပို့ပြီးတော့ prefer ပြည့်တယ်ဆိုလို့ရှင်တော့စလုံးရေ300ဝန်းကျင်ကိုရဲ့200 to 300 words in your paragraphs ကိုရဲ့ paragraph မှာအဲ့လောက်ကိုချိန်ပြီးတော့ရေးလို့ရပါတယ်။အဲဒါမှလည်းဖတ်တဲ့လူကသင်တာမြင်တာရှိမှာပဲ။အာဒီမှာပြောချင်တာက background significance ကကိုက proposal တင်တဲ့အချိန်မှာအမှတ်ပေးထားတဲ့အနေထားလောက်ကိုရေးထားတဲ့ဆိုပေမဲ့ဒီ introduction မှာကြည်ကြည်ပြန့်ပြန့်ရေးရမှာဖြစ်ပါတယ်။ background significance ကိုတော်တော်လေးကိုကြည်ကြည်ပြန့်ပြန့်ရေးသားပေးရမှာဖြစ်တဲ့အချက်လက်ကိုစုံနိုင်များစုံအောင်ရေးပေးရမှာဖြစ်ပါတယ်။အတူအရေးပါတဲ့ငကိုတဲ့ကိုကအရေးပါတဲ့အချက်လက်လို့ဖြစ်နေကြတော့အိမ့်ဆန် objectives ဒါသိပြီးသားကိုပဲပြန်ပြီးတော့ recall လုပ်ပေးတာပါ revision လုပ်ပေးတာပါ scope and limitation of research now problem statement ကိုတော့ဓမ္မမိတ်ဆွေတို့ထင်တာအောင်လို့ရေးပေးရမှာဖြစ်တယ် problem statement ကဓမ္မမိတ်ဆွေတို့ရဲ့ topics ကိုထင်တာမြင်တာရှိစေပါပါခေါင်းစဉ်မိကုန်းကြောင့်ဆက်နွယ်ပြီးဖြစ်လာတဲ့ပြဿနာကိုဖြေရှင်းဖို့အတွက်သူ့ရဲ့နောက်ခံအကြောင်းရင်းက evidence က problem statement ပေါ်မှာမူတည်ပါတယ် now expectation ဆိုတာရရှိလာမယ်အကျိုးရလဒ်တွေပေါ်မှာကိုမျှော်မှန်းထားတဲ့အချက်လက်တွေထည့်ပေးရမယ်ဒါ conclusion ဒါကတော့ဒီလောက်ဆိုလို့ရှိရင်ကျွန်တော်တို့ကလုံလောက်ပါတယ်ဒါက introduction ပိုင်းပါအဲ့တော့ introduction မှာဒီအချက်လက်တွေကိုထည့်ပေးရမှာပါကျွန်တော်ကဒီမှာ literature review ကိုဖြုတ်လိုက်ပါတယ်ဓမ္မမိတ်ဆွေတို့ပြန်ကြည့်လို့ရှင်တွေ့ရပါမယ်ပေးရတဲ့ format မှာ research proposal မှာ literature review ကို chapter 1မှာ literature review ကိုထည့်ပေးရတဲ့အတော့ chapter 1ရေလို့တော့မဟုတ်ဘူး research proposal မှာတန်းစီပြီးတော့ထည့်ပေးရတော့ပြန်ပြီးတော့ခေါင်းစဉ်တွေခွဲတဲ့ခါမှာကျွန်တော်တို့က chapter 1မှာ literature review မပါတော့ပါဘူး literature review ဒီ chapter 2မှာစပြီးတော့ရေးရမှာပါအားကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့သွားနေတဲ့ဒီ researchmethodology ရဲ့ method က qualitative research ကိုတွားတယ်အ qualitative research ရဲ့ research type ရဲ့ qualitative research အောက်မှာရှိနေတဲ့အမျိုးအစားနဲ့ထွက်ပြီးတော့တွားမယ်ဆိုလို့ရှင် consistent research or correlation လို့ခေါ်တဲ့အကြောင်းအကျိုးတရားတွေကိုဖော်ထုတ်ပြီးတော့ဒီမှာအကြောင်းအကျိုးညီညွတ်တယ်ဆိုတဲ့အကြောင်းအရာတွေကို analyze လုပ်ပြီးတော့တင်ပြပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အားကိုးရာ methods ကြီး data analysis data quality method ပါအဲ့ဒီ primary sources တွေ
secondary sources ဒီတော်တော်များပါတယ်။များတဲ့ကြောင့်သူတွေဒီကျွန်တော်တို့တင်သွင်းမဲ့သူတွေနာမှာ literature review ကိုဦးစားပေးပြီးတော့အချက်လက်ကိုတော်တော်လေးထည့်သွင်းပေးရမှာဖြစ်ပါတယ်။အဲ့ဒီတွဲကြောင့် literature review ဒီဒီ chapter 1 introduction မှာစာကြောင်းလေး၄50ကျောင်းလောက်နဲ့ဘယ်ဘယ်ဘ ᱹ အကြောင်းအရာဘယ်စာအုပ်ထဲကဘလို့ကူးယူပါလာတော့နဲ့မရတော့ပါဘူး။အသေးစိတ်ကိုရေးပေးရမှာဖြစ်တဲ့ကြောင်း literature review ဒီ chapter 2အခန်းကိုရောက်သွားပါပြီ။ဟိုဒါလေးကတော့ကျွန်တော်တို့ရေးရမယ့် thesis paper ကို format နဲ့ planning နဲ့ writing တွေကိုတွဲပြီးတော့ explanation နဲ့ချင်းကပ်ပေးတာဖြစ်ပါတယ်။ Now အသေးစိတ်ကျွန်တော်တို့တွားတဲ့အခါမှာ the significance of the stories ဘာတူတဲ့နာမှာကိုယ့်ရဲ့အရေးကြီးတဲ့အချက်လက်ဆိုတာသူတင်နာပြဿနာပါခေါင်းစဉ်ပေါ်မှာဆက်နွယ်လာတဲ့သူတင်နာပြဿနာအဲသူတင်နာပြဿနာပေါ်မူတည်ပြီးတော့မှကျွန်တော်တို့ကထုံးလုပ်ပေးရမှာဖြစ်တယ်အဲ့ဒီထုံးလုပ်ပေးရမယ့်အချက်လက်ကိုကိုကရှာဖွေရမှာဖြစ်တယ်ဥပမာမေးခွန်းနဲ့ပြဿနာမေးခွန်းနဲ့ပြဿနာကစာသင်ခန်းတစ်ခန်းမှာပဲကြည့်လို့ရှင်ဆရာမတစ်ယောက်ကကျောင်းသားတွေကိုနားလဲအောင်ဆရာတစ်ယောက်ကကျောင်းသားတွေကိုနားလဲအောင်မတင်နိုင်ဘူးနားလည်အောင်မတင်နိုင်တဲ့အတွက်ကြောင့်ကျောင်းသားတွေနားမလည်ဘူးဆိုတဲ့ပြဿနာတက်လာတယ်။အဲ့တော့မေကွန်းကကျောင်းသားတွေကိုရှင်းလင်းအောင်မတင်နိုင်ဘူးလား။မေကွန်းကအပြဿနာကရှင်းလင်းအောင်မတင်နိုင်တဲ့ပြဿနာရဲ့ source ကိုကျွန်တော်တို့ကရှာပေးရတယ်။အဲ့ဒီပြဿနာရဲ့ background ကအဲ့ဒီဆရာမသည် teaching method ကိုနားမလည်တာ။နောက်တစ်ခုက तू သင်မဲ့ subject ကို तू ပိုင်ပိုင်နိုင်နိုင်မလေ့လာတာ။အဲ့ဒါ background ပဲ။ပြဿနာကပြဿနာကနားမလည်အောင်နားလည်အောင်မတင်နိုင်တဲ့ပြဿနာအဲ့ဒီပြဿနာဖြစ်ရတဲ့အကြောင်းရင်းကသူဒီတည်တည်ချာချာသူဒီသူ့ရဲ့ subject ကိုပိုင်နိုင်မလုပ်ထားဘူးသူ့ရဲ့ subject ကိုသူတည်ချာမလေ့လာတာဘူးစာသင်ခန်းနဲ့ရောက်တော့မှခိုးပြတဲ့ PowerPoint ကိုစာဖတ်ပြပါတယ် This is not a reading class This is an explanation class တော့ကျောင်းသားကိုနားလည်အောင်ရှင်းပြမယ်အနေထားမှာနားလည်အောင်မရှင်းပြပဲဖတ်ပြသွားတယ်။သို့တော်လည်းပဲယနေ့ခေတ်ကတော့ဟိုမောင်ရိုးနွားကြည့်သူလိုပါပဲ။ဟိုတခါကြလို့ရှင်ကျွန်တော်ဓမ္မမိတ်ဆွေတို့ဆွေးနွေးတာလေးတွေဟိုကျွန်တော်ပြောနေတဲ့ချက်ကလေးတွေကအနာရှိလို့စားထိတဲ့ပုံစံမျိုးလေးတွေပါတတ်တယ်။သို့တော်လည်းကျွန်တော်တို့ဘုရားရှင်ရဲ့တရားတွေကိုတကယ်ကြည်ညိုတယ်ဆိုလို့ရှင်ဓမ္မနဲ့ပတ်သက်လို့ရှင်ကိုယ့်ရဲ့အတွက်ကိုမငဲ့ကွက်ပဲပြောနိုင်ရမယ်ကိုယ့်ရဲ့စီးစိမ်ဥစ္စာတွေကိုမငဲ့ပဲကိုယ့်ရဲ့နေရာတွေကိုမငဲ့ပဲပြောနိုင်မှသာလေအဲ့ဒီပုဂ္ဂိုလ်ကသာသနာပြုတဲ့ပုဂ္ဂိုလ်အစီပြေမှာပါတီလာပေါ်မှာဝရိတ္တနောက်မှာစရိတ္တဆိုတဲ့တီလာကိုခိုင်မာစွာယက်တည်နိုင်လို့ရှိရင်အဲ့ဒီပုဂ္ဂိုလ်ထိုင်နေတဲ့တရားရပါတယ်ဒါကဓမ္မမိတ်ဆွေတို့ကသိပြီးသားတွေကျွန်တော်လည်းပို့ပြီးတော့ဒီထဲမှာဆိုလို့ရှိရင်တကယ့်ကိုမှ the master of master တကယ်ဆရာဆရာကြီးတွေလို့ပို့ပြီးတော့နှက်ဆက်တဲ့ပုံကိုယ်တွေပါတယ်လက်မှတ်တွေအများကြီးဓမ္မတွေအများကြီး sharing လုပ်နေတဲ့လူတွေပါတယ်အဲ့ဒီလူတွေကိုကျွန်တော်ကတချို့အကြောင်းအရာတွေတီးပြီးသားတွေပြောတဲ့ခါကျတော့နည်းနည်းလေးပြောရမှာအားငယ်မှုတောင်ရှိတယ်နည်းနည်းလေးတောင်မှဟိုတွန့်ဆုတ်မှုတောင်ရှိတယ်ဘာကြောင့်လဲဆိုတဲ့ခါကျတော့သီလမှာဇာရိတ္တဆိုတာကဒါကမကောင်းတာကိုမကောင်းလို့ထုတ်ပေါ်ပြောပေးရမယ်ပြင်ပေးရမယ်ဆိုတဲ့ဒီဇာရိတ္တကျင့်စဉ်လေးပါပါတယ်အဲ့ဒီသီလတစ်ခုကပဲ so until realize to nirvana ba da ga tout tan ni ma pa ba de no ti da ti bi da ko be revision lou lo shin bayin ga chi nyu lo la de to taw ma aw hit ni de kha ja do da ariya ma phit bu so bi lo bayin ga ai bo ma disappoint ne phit bi lo naw pyan sou da to taw khana ni hu so bi lo khana saung ngan lai da ta thai ne ne phit twa de so de sia ro yi de ga ta kae ko ma ti la wi do di phit ni da ba da chaung le ta chou chaung ya de ko ကျွန်တော်တို့ကဒီမှာထည့်ပြီးတော့ပြောပြခြင်းဖြစ်ပါတယ်ပြောပြခြင်းဖြစ်တဲ့တကြောင်ဒီ sharing လုပ်နေတဲ့ပုံကကလည်းအကြောင်းအရာကိုတည်ချာသိရမှာဖြစ်တဲ့တည်ချာလေး background sources တွေကိုပြောပြပေးရမှာဖြစ်ပါတယ်အဲ့တော့ခုနပြောသလိုပဲကိုကစာတင်သွားတယ်ဖတ်သွားတယ်အောက်ကလူကလည်းလက်ခုပ်တီးတယ်ဘာလို့လဲဆိုတော့ तू ကလက်ခုပ်တီးမှ certificate ရမှာဘလို့ဟဲ့ဖြစ်ဖြစ်လက်ခုပ်တီးမှပဲအတူအဆင်ပြေမဲ့ခါကျတော့ဟို climbing လုပ်ပေးတာပေါ့ chair ပေါ့လုပ်ပေးတယ်အဲ့တော့မောင်ဒုတိယကနွားရောက်နေနွားပိုင်ရှင်တယောက်ကနွားရကုံကိုရောက်နေအဲ့တော့ဝဲတဲ့လူနဲ့မောင်ရိုးနဲ့
ဝဲတဲ့လူကနွားကိုကြည့်တယ်မောင်ရိုးကအိတ်နာဖြတ်သွားတယ်မဖြတ်သွားတဲ့ခါကျတော့အဲ့ဒီနွားကိုမြင်တော့ပတ်ပတ်ပတ်ချာကြည့်တယ်ပတ်ပတ်လည်းကြည့်တော့နွားရောက်တဲ့လူကမောင်ရိုးကိုအသာလေးနောက်ွယ်လေးခေါ်သွားပြီးတော့နွားကြည့်မဲ့လူကိုတေချာကြည့်သူ့နွားကောင်းကြောင်းတွေပြောခဲ့အဲ့တော့အဲ့ဒီလူကမောင်ရိုးကိုဘာလုပ်လဲဆိုတော့လက်ထိုးတာပေါ့လက်ထိုးပြီးတော့မောင်ရိုးကလည်းတိတ်ရိုးလုံးအားကြီးတော့အဲ့တော့မောင်ရိုးဆိုတဲ့ကာတွန်းလေးတွေဖတ်လို့ရှိရင်ပညာရည်အများကြီးရပါတယ်။ဆိုင်ရဲသူကတချို့သောကာတွန်းတွေကပညာပေးတဲ့ကာတွန်းတွေပါ။ဒါကိုစာဖတ်တဲ့သူက brainstorming ဖြစ်မှသိနိုင်တယ်။အဲ့တော့အဲ့ဒီမောင်ရိုးကမေးတယ်ဘာအတွက်သူ့ကိုပတ်စံပေးတာလဲ။ဟာငါမင်းအတွက်ဘာလုံးမလုပ်ပေးဘူး။ငါကဘာအတွက်ပတ်စံပေးလို့ဆိုရိုးအားလုံးလို့ဒီဘက်ကလူတွေကတော့ပေးတာနဲ့ယူတာပါပဲ။ဘာလဲလို့မမေးဘူးပြန်တောင်းတော့မှဆိုလို့အများစုဖြစ်နေ။အဲ့တော့ဟိုလူကပြောတယ်မင်းငါရဲ့နှွားရဲ့ပြစ်ချက်တွေပြောလိုက်မှဆိုလို့တဲ့။မောင်ရိုးကပြောပါတယ်ဟာဗျာတဲ့ကျွန်တော်ကဘာကောင်းကြီးလဲလို့ကြည်နေတာအဲ့တော့နွားဝယ်တဲ့လူကနွားကိုတေချာမကြည့်တတ်လို့ပပတ်လဲကြည့်တယ်မောင်ရိုးကနွားကိုမမြင်ဘူးလို့ကြည့်တယ်စာတင်တဲ့လူကစာတင်ဖို့အတွက်စိတ်ကုန်ကိုတက်ပြီးတော့ရိုက်ပေးထားတဲ့စာတွေကိုသူများနေရေးထားတဲ့စာတွေကိုဖတ်ပြီးတော့တင်တယ်တင်တော့ចောင်းသားကနားမလဲနားမလဲတဲ့ចောင်းသားကလည်းလက်မရဖို့အတွက်နားမလဲပဲနဲ့ယူသွားတယ်အဲ့ဒါကကျွန်တော်တို့ဖြေရှင်းရမယ့်ပြဿနာရှားမယ့်ပြဿနာအဲ့ဒီပြဿနာအဲ့ဒါကသူ့တင်နာမှာအရေးကြီးဆုံးပဲကိုယ်ခေါင်းစဉ်တစ်ခုကိုတင်လိုက်တယ်ဥပမာ meditation အကြောင်းကိုတင်လိုက်တယ် meditation အကြောင်းကိုတင်လိုက်ကသူ့ရဲ့ benefits ကကို expected benefits ကလောလောဆယ်မှာ meditation လုပ်ရင် stress ကို reduce လုပ်နိုင်တယ် stress ကို reduce လုပ်နိုင်တယ်ဆိုတာဘယ်လို reduce လုပ်လာလဲဆိုတော့မေခွန်းထွက်လာပြီထွက်လာတဲ့အခါမှာအဲ့မေခွန်းကိုမဖြေရှင်းနိုင်တော့ပြဿနာတက်လာပြီအဲ့ဒီဖြေရှင်းရမယ့်ပြဿနာကိုကျွန်တော်တို့ကရှာဖွေပြီးတော့ရေးပေးရအောင်အဲ့ဒီပြဿနာရဲ့ကြောရိုးဘယ်ကလာလဲဘာကြောင့်လဲအဲ့ဒီကြောရိုးတွေကိုဖော်ထုတ်တာ significant of the studies အဲ့ဒါအရေးကြီးတဲ့အချက်ပါပြောရမယ်ဆိုလို့ရှင်တော့သူ့တင်နာပြဿနာရဲ့သမိုင်းကြောင်းသူ့ရဲ့အရေးပါတဲ့နောက်ကန်သမိုင်းကြောင်းအရေးပါတဲ့အချက်လဲအကြောင်းအရာများကိုရေးသားဖော်ထုတ်တာကိုကျွန်တော်တို့က chapter 1မှာမြင်တောင်းလို့ရေးရမှာရုပ်လုံးပေါ်အောင်လို့ရေးပြရမှာဖြစ်ပါတယ်။ဟောအရေးကြီးတဲ့ချက်လက်ကတခါကျရင်ကျွန်တော်တို့ကဒါတွေကိုကျွန်တော်တို့လေ့လာမိတဲ့အခါဓမ္မမိတ်ဆွေတို့ကိုဆွေးနွေးတင်ပြတယ်။ So is time is drawing near. So 1 minute more. တော်တမနစ်လောက်ပဲလိုတော့တယ်။တိုးတော်လည်းနည်းနည်းလေးတော့တော်နမနစ်လောက်တော့ဓမ္မမိတ်ဆွေတို့ကတောင်းခံချင်ပါတယ်။တခါကျရင်ကျွန်တော်တို့ပြောတဲ့အခါကျတော့ဟောတချို့ဒါလေးတွေကဓမ္မနဲ့ပတ်သက်လို့မစီရောမမှန်ကန်မှုဆိုလို့ရှင်ပြင်မဲ့စာပြောတဲ့လူကိုအပြစ်တင်တယ်ဒါကကျွန်တော်တို့ငငယ်တုန်းကဖတ်ခုတဲ့စာအုပ်ယနေ့ဆရာကြီးကတော့မရှိတော့ပါဘူးစာအုပ်လေးတော့ကျန်သေးတယ်ကာတွန်းမောင်ဆရာကြီးမောင်တော်ကရဲ့ကာတွန်းအရင်စာအုပ်တွေအဲ့ဒီအရင်စာအုပ်တွေကတကယ်ကြတော့ဆရာကြီးကဘာတွေပေးသွားလဲဆိုဖက်စစ်ကိုတော်လန်တဲ့အကြောင်းအရာတွေကိုရေးသွားတာအဲ့ဒီကာတွန်းက normal မဟုတ်ဘူးဖတ်ကြည့်လို့ရင်သိလိမ့်မယ်အဲ့တော့အဲ့ဒီမှာလူတယောက်ကပြောတယ်အမျိုးကိုစောင့်ရှောက်မယ်ဘာသာကိုစောင့်ရှောက်မယ်မင်းတို့ဂျပန်တွေကိုမင်းတို့ဆွေမျိုးတွေကိုမပေးလိုက်နဲ့ငင်းကြီးတဲ့စကားလုံးနဲ့ပြောမပေးလိုက်နဲ့ဘာလို့လဲဆိုတော့မြန်မာမျိုးမျိုးအတော်များဂျပန်နေသိမ့်ပိုက်သွားလို့အဲ့တော့အဲ့လူကအဲ့လိုပြောပြောနေတော့ကာတွန်းလေးထဲမှာကြံတဲ့လူနှစ်ယောက်ကဘာပြောလဲဆိုတော့ခေါလူဘာတွေអော်နေတာလဲအလဲကားပါကွာတဲ့သူ့မျိုးတွေဂျပန်မယူလို့ပါဒါအဖြေကကျွန်တော်ယနေ့ဖြစ်နေတဲ့ problem ပါကျွန်တော်တို့ဗုဒ္ဓတက္ကະရိုတွေနဲ့ဟိုကျွန်တော်တို့ခုဓမ္မနယ်ပယ်အတိုင်းဝဲမှာအဲ့ဒီပြဿနာတွေကိုကျွန်တော်တို့ကရှာဖွေဖော်ထုတ်ပေးရမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့် significant of the study အရင်ရေးကြည့်ပါဓမ္မမိတ်ဆွေတို့ခေါင်းစဉ်ပြဿနာကိုကော့ကော့ကုန်ကင်းဖော်ထုတ်ပါ။ဟောအဲ့တော့ဖော်ထုတ်မှသာလေဓမ္မမိတ်ဆွေတို့ပေးခြင်းတဲ့ message ကိုပေါ်သွားပြီ။နောက်တဲ့ဘာတွေကိုတိတ်မကြည့်တော့ဘူး။အခုကစာအုပ်တော်မှာပေးလိုက်ချောင်းထိုးထားတာတွေများတယ်။ပြန်ဆွေးနွေးလို့ရှိရင်မပြောနိုင်တာတွေရှိတယ်။ဒါကိုယ့်ရဲ့ supervisor တော်ကိုယ့်စာအုပ်မဖတ်ဘူးဆိုတာကိုသိနိုင်ပါတယ်။ဘာကြောင့်လဲဆိုတော့ခုနလိုပဲမောင်ရိုးနွားကြည့်သလိုပဲခုနဂျပန်ခေတ်မှာအော်နေသလိုပဲပြောတာပြောတာမလုပ်ပါဘူး။အဲ့ဒီ significance of the study ကိုဓမ္မမိတ်ဆွေတို့တေချာရေးဖို့အတွက် so after graduation day so the day after tomorrow မှာဓမ္မမိတ်ဆွေတို့ ਨੇ ပြန်လဲတွေ့ဆုံမှာဖြစ်ပါတယ်အဲ့တော့မနေ့ပြန်မရှိပါဘူးမနေ့ပြန်ဓမ္မမိတ်ဆွေတို့ဘွဲယူရမှာဖြစ်ပါတယ်တွားကြမှာဖြစ်တဲ့အတွက်ကြောင့်ကောင်းကောင်းလေးပြင်ဆင်နိုင်ဖို့အတွက်ကျွန်တော်တို့တနင်္လာနေ့မှာပြန်ပြီးတော့စနေနေ့နေ့ပြည်တော်စုနေ့မှာပြန်တွေ့မယ်လို့ပြောပါတယ်ဆိုလိုခြင်းဖြစ်ပါတယ်အဲ့တော့ဓမ္မမိတ်ဆွေတို့နည်းနည်းမေးချင်ပြုချင်တာရှိရင်တော့တမနေ့2မိနစ်လောက်တော့ဒီလိုတီးပြီးသားလူတွေခွင့်ပြုပေးစေချင်ပါတယ်အဲ့တော့ဆွေးနွေးကြင်တာရှိလို့ရှင်တော့ခွင့်ပြုပေးစေချင်ပါတယ်မရှိဘူးဆိုလို့ရှင်တော့ကျွန်တော်ရန်နာတော့မှာဖြစ်ပါတယ်ဟောဒီနေ့က Saturday ဆိုတော့
Okay, Dhamma Me Suyo, Suyo Ne Diyam Ya Shri Badala. It's too messy. Oh, see, topics are not a cool ma. Identify long ma so in two or three paragraph long ma. No, two up, ye ma pi so ma so in. Anyhow, bian bi o paragraph to cool in a ye lu ya wala. Ya wale. Taja huna, dhvi do Suyo Ne Gaya Thilu bo. You are one idea. Open subject to one paragraph. So one idea to one paragraph to a job. I got Tamianalo people, Namiana people, Yellow Yama, Tagaro, Yuko, and Sia, Siali, Yellow Yama. I don't know. Topis Sanders, I don't know. ကျောင်းအစီအမှုလောင်းအစီအမှုဟုတ်တော့ဒီစစ်ဖြစ်တဲ့ကြောင့်တော့ပစ်စနစ်တွေအများကြီးထွက်လာခေါ်လာမယ်ထွက်လာမယ်မဟုတ်ဘူးထွက်လာပါမယ်ဆရာလေးအများကြီးပေးလို့မရအောင်အများကြီးပေးရင်ဆရာလေးကဟိုဘာနဲ့တူလဲဆိုတော့ဟင်းပွဲတစ်ခုကိုအများကြီးပြင်ဆင်လိုက်လို့ရှိရင်အဲ့ဒီဟင်းပွဲမှာဝတ်သားတို့ကျက်သားတို့ကောင်းတာတွေအများကြီးပေးလိုက်ကမှာစားတဲ့လူကဘာလို့စားမလဲဟုတ်လွှဲချင်ရခက်မဲ့ခါကျ
းမယ် sadness မှာဟုတ်အဲ့ဒါကိုဒါ highlight လုပ်ရမှာပါဟုတ်ဘယ်လိုနိုင်မှုဆိုရင်ဆရာလေးအရင်ကြဲသွားမယ်ကြဲရင်ဆရာလေးဖြစ်သွားမလဲဆိုတော့ conclusion မစွဲနိုင်ဟုတ် conclusion မစွဲနိုင်ခြင်းကကိုယ့်ရဲ့ရေးသားမှုမှာကိုပြန်ပြီးတော့ဟိုအားနည်းချက်တွေရှိသွားနိုင်တယ်ဟုတ်တယ်လို့ကဆရာလေးတို့ကိုဒါတပည့်တော်တို့ကြုံတွေ့ခဲ့လို့ဒီမှာ presentation လုပ်နေအကြောင်းပါသိပ္ပံနာမရှိဘူးတခြား public မှာဆိုလို့ရှိရင်ကိုရေးတဲ့ topics မှာအကြောင်းအရာတွေသိများသွားတယ်ကိုကပေးခြင်းကိုမှ knowledge က strong ဖြစ်နေတယ်နားထောင်တဲ့လူကအဲ့ဒီမှာအများကြီးဆွဲထုတ်သွားတယ်ဆွဲထုတ်တော့ကိုရဲ့ scope ကိုမနိုင်တာဖြစ်သွားတတ်တယ်အဲ့ဒါပြောလို့ရှိရင်တော့ဘာနဲ့တူလဲဆိုတော့ဆရာလေးကတဘာတဲ့နေကျောင်းတစ်ကျောင်းလုံးကိုတာဝန်ယူလာတဲ့ခါမှာဆရာလေးယူရမယ့်တာဝန်ရှိတယ်ဗရဏနိုင်ကဆရာတော်ကဒုတိယဗရဏနိုင်ကယူရမယ့်တာဝန်တွေသွားလုပ်လို့မရအောင်ကျောင်းနိုင်ဘုံကြီးလုံးမယ့်အလုပ်တွေလုပ်လို့မရအောင်နောက်စာချဆရာတော်တွေလုံးရမယ့်လုပ်လို့မရအောင်တော့ပြောရလို့ရှင်တော့ပြဿနာကတော့ ruling လို့ခေါ်တယ်ဟိုလူတယောက်ထဲနဲ့ယာရုအများကြီးယူသလိုပဲ topic တစ်ခုတည်းအများကြီးရှောက်ရေးလို့ရှင်အဲ့ဒါကပြဿနာရှိတယ် manage လုပ်လို့မရအောင် management ကကိုယ့်ရဲ့ service ကို manage လုပ်ရမယ်အဲ့ဘက်ကိုကောင်းကောင်း manage လုပ်ဖို့အတွက် topic sentence ကိုထုတ်ပြီးွားလို့ရှင်ဒီဘောပါငါဒီ essence ကို block ပေးမလဲ main point ကို block ပေးမယ်ဆိုတော့ခုန prioritize ဆိုလာပါဦးစားပေးရမယ့်ချက်လကိုဆရာလေးရေးပေးရမယ်ဟုတ် scope ရှိတယ်ဆရာလေးရေးရမှာကစာမျက်နှာဒီ100နဲ့120ကြားအဲ့ဒီလောက်ကိုဆရာလေးတင်ပေးရမှာဖြစ်တဲ့ကြောင့်အဲ့ဒါကိုပြန်ပြီးတော့ထိမ့်ပေးအောင်မှာဖြစ်ပါတယ်ဟုတ်ကဲ့ဆရာလေး idea ကတော့စာဖတ်ရန်ကောင်းလို့လေးလာမှုဒါအကောင်းလို့ brain wash က unlash ဖြစ်နေလို့ idea တွေအများကြီးထွက်လို့ပေးလို့မရဘူး။ तू က one idea to one paragraph ကိုယ့်ရဲ့ one idea ပဲပြရမယ် paragraph တစ်ခုမှာ။ဟုတ်။ကျေးဇူးတင်ပါတယ်ဆရာကြီး။ Thanks for discussion ဆရာလေး။ Okay, I appreciate your suggestion. Thanks again. ဘူမန်ဆွေးနွေးကြပါသေးလေ။So no one discuss it. So let's we break here by reciting Buddha's sentence 3 times. Buddha
ဓမ္မမိတ်ဆွေများဓမ္မပရဒါဆန်ဆစ်တာအားလုံးတော့ဓမ္မမိတ်ဆွေများကျမ်းမှာချမ်းသာစွာနဲ့စစ်မှန်တဲ့အမိမသည် realize လုံးနိုင်တဲ့ပုဂ္ဂိုလ်တစ်ပုဂ္ဂိုလ်များနေဖြစ်ကြပါလေလို့ပြောဆိုရင်ဒီညမှာပဲဆုံးသက်လိုက်ပါတော့မယ်ကျွန်တော်တို့ရဲ့လက်ချာတော့နေဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးပါဟုတ်ကဲ့ပါခင်ဗျာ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 ဟု
ဟုတ်လားအေးစိတ်နေတဲ့ပုံစံနဲ့ဟုတ်တယ်နင်းနေလေအများကြီးပဲလေးတော့ကြာဘူရာမှာဘူတာရောက်မှာအလားဘယ်နားမလဲဆရာလေးမော်လမြိုင်လေးအော်တယ်နင်းနေလေအများကြီးပဲလေးတော့ကြာဟုတ်ပါဘူရာမှာဘူတာရောက်မှာအလားဘယ်နားမလဲဆရာလေးမော်လမြိုင်လေးအော်တယ်နင်းနေလေအများကြီးပဲလေးတော့ကြာဟုတ်ပါဘူရာမှာဘူတာရောက်မှာအလားဟုတ်တယ်ဟုတ်ကဲ့ပါဆရာလေးတွေ့မနော် ဟုတ်ကဲ့ပါဆရာလေးတွေ့မနော်ဟုတ်ကဲ့ဟုတ်ကဲ့ဆက်မယ်မနေ့ကစောင်းရမယ်မနေ့ကတက်လာလေးဆရာဆောင်ဝဲအော်ဒီတိုင်းပါပဲကျွန်တော်ကဒါပါပတ်တလာကြီးရှင်ဒါပါပတ်တလာကြီးချလာရှင်ဟုတ်ကဲ့ပြောပါရှင်ဆရာဦးကြီးစိန်ပြောပါရှင်ကျွန်တော်ဝါမီတီကျွန်တော်ဒီကာဂိုကောမက်လေးရ မပြောသေးဘူးနော်ချီကာဂိုဖော်မက်လေးရဟုတ်တယ်ချီကာဂိโกဖော်မက်လေးရမပြောသေးဘူးဆိုတာလေအော်ဟိုအရင်နှစ်တရာဟာလဲရှိတယ်ဆိုတာလေမေးပေးပါမယ်ဆရာကိုတောင်းပေးမယ်ထင်ပါတယ်မပေးရင်လဲကျမတို့ရှာပြီးပို့ပေးပါမယ်ရှင်စိတ်မဟုတ်အခုလောလောဆယ်အဲလောလောဆယ်လုံးနေကြပြီလားဘာလဲဆရာလောလောဆယ်လောလောဆယ်ပါမမလို့ဒီ แกมันน่ะเปลี่ยนจ้าลูกสิว่าเนี่ยไตกันเนี่ยตู้เนี่ยตู้เวสยาสะพอเนี่ยพอมันเนี่ยล้วนเนี่ยมาตู้อะไรจ้าเฉยตะเนี่ยยาบาเลยเสี่ยอูจีเซ่ตะเฉ็ดละกูด่าเอาตะเฉ็ดไม่ได้บ่าวนะแล้วจะตาลูกชิ้นนี้กว่าดับบ่ได้เหรอล่ะเลยเอาเนาะนี่ตายอ่ะดีกว่าแล้วนี่เฉยๆพอมันกับยาว ဖော်မက်ပဲဟုတ်တယ်ဆ ्याम မလုံးမကြီးဆ ्याम မမနေ့ပြန်နိုင်ဓာတ်ပုစရာကိုကဲမလားဆ ्याम မလုံးမလေးကြီးဘာကိုလဲကြလဲရတာလဲနော်ဒါပေမဲ့ဆရာမကောင်းရကြလို့ကိုကြည့်ကြလို့လဲရတယ်လေဟိုဟာဟိုဟာဆိုင်ရောက်လို့ရှိရင်ပေါ့ပေါ့ပါပါမာစားကြပြီးတော့ဟိုတယ်ကတော့ဟိုတယ်ကကိမို့လောက်ပဲဖြစ်မှာပါမုတ်လေးသေးသေးနဲ့ လဖေးကော်ဖီတစ်ခုခုဖြစ်မှာပေါ့နော်ဆိုတော့ကကြတော့မုန်းနဲ့လဖေးနဲ့အဲ့ဘူးလေးဆွဲပြီးတော့ဒိုးတွေဟိုဟာသွားကြမယ်လေနော်ဒါလဲအော်ဟိုဆိတ်လန့်စုပ်ပြေလေကောင်းဆိတ်လန့်စုပ်ပြေမှာပြောထားပြီးဒါဆိတ်လန့်စုပ်ပြေမှာလေပြောထားပြီးဒါဆိတ်လန့်စုပ်ပြေမှာတော့ဒိုးတွေကပတ်စံပေးစရာဟိုဟာပေါ့ကိုစားတဲ့ဟာကိုပေးလိုက်မယ်လေနော်အော်ဥပ္ပဝကိုကြိုက်တာလားစားကြပေါ့အိုက်ဆန်ကကော်
မှာတန်းသွားပါဘို့ဟုတ်ဟုတ်တယ်တန်းသွားတော့မှာဒီဝတ်စုံနဲ့ဓာတ်ပုံရိုက်မယ်ဆို main နဲ့မှာပဝင်ရိုက်ခြင်းလဲပဝင်ရိုက်လို့ရတယ်လေဟုတ်ဆက်ဝင်သွားလိုက်မှာပေါ့နော်ဝင်သွားလိုက်ပြီးတော့ရိုက်ကြမယ်ပေါ့နော်အော်ဓာတ်ပုံဆရာကတော့လောလောဆယ်မခေါ်ရသေးဘူးတကယ်ကတော့လေဆရာမခင်ခင်သာလာရင်တော့ဆရာမခင်ခင်ကအမြဲတမ်းဓာတ်ပုံဆရာခေါ်တော့လေပါမလားလို့လေဩအဲဆရာမခင်ခင်ကိုလည်းဖုန်းဆက်ကြည့်လိုက်မယ်ဟာတယောက်ထဲပဲလာမှာဆိုတော့လေရပါတယ်တယောက်ပါရင်ဝိုင်းပြီးတော့ကိုရိုက်တဲ့ပုံအတွက်ရယ်အော်ဓာတ်ပုံဆရာခေါ်ကရယ်ဝိုင်းရှယ်လိုက်မယ်လေအဲ့လိုရယ်စဉ်းစားတာပါတယ်ဟိုနှစ်ယောက်တော့ဖြစ်နေလားလေဟုတ်โอเคပါအဲ့ဒါဆိုရင်အဲ့ဒါဆရာတွေရောဆရာမတွေရောဖုန်းဖုန်းဖရာတွေရောအော်တော့ဆီရောအကုန်လုံးလိုက်ခဲ့ကြပါလို့အဲ့မှာကြာလေတော်တော်လေးစလို့ပါကံပောင်ရဲ့ဟွာကိုလည်းခန်းစားလို့ရတာပေါ့နော်အပြီးတော့လည်းမိကဲကိုလည်းကိုဓမ္မမိတ်ဆွေမဓမ္မမောင်နှမအချင်းချင်းအထက်ထက်ဝင်သွားလို့လည်းရတယ်ပေါ့နော်ကိုစီစဉ်နဲ့ကိုကကိုသွားလိုက်လည်းရတယ်လေ
အဲ့မှာပြောထားပြီးသားဒေါသနာအောင်နာမည်နဲ့ booking လုပ်ထားပါတယ်နေရာပေါ့နော် reserve လုပ်ထားပါတယ်ဟုတ်အဲ့နေရာလေးကလေထိုင်လို့လည်းကောင်းပြီးတော့မင်္ဂလာဆောင်သမားတွေသွားရိုက်ကြတယ်လေအဲ့မှာနော်ဟာဟာဟာမနေရာဟမ်ဘူဆာလေးဟုတ်လားမကြောက်ရအောင် booking မဲ့လေးဟုတ်ပြီတင်လာဆိုပြီး Google Map ပို့ပြပါဒီလေးကြီးလေးဟိုအင်းအဟိုကိုပြတဲ့အားနဲ့အဲ့ဒီမှာဟိုရောက်တယ်လေစိန်လန်းဆိုပြီးလေဆိုတဲ့ဟာလေးရှိရယ်လေဟိုစပြာ coffee ဆိုတာရှိရယ်မလားအဲ့အဲ့မှာလေ IG ကိုသိချလား IG coffee ဒီသိလားအဲ့ဟာရဲ့ကက်ရက်ပဲအဲ့ဒါရဲ့ကက်ရက်အဲ့ရဲ့ကက်ရက်ဟိုအထဲဝင်တာမဟုတ်ပဲနဲ့ဒီဘက်ကိုပြန်လာတဲ့ဘက်မှာညဘက်ပြန်ဟိုရေခုကန်ရေခုကန်လေခလေးတွေအဲ့မှာကတ်ရှိရဟုတ်တယ်အဲ့ထဲမှာပါအဲ့ဆက်ပို့ပေးပါမယ်ပို့ပေးဘူကဲမလေးလည်းပို့ပေးပါမယ်နော်ဟုတ်ကဲ့ကျေးဇူးပါအားသိအပ္ပဝိုင်းပေးရမှာလားလူလိုက်ပြန်ဟုတ်လိုက်တော့မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုပေးလိုက်မယ်နော်ဆရာဦးကြီးစိတ်စကားပြောနေလားလို့ပါလဲမသိဘူးနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပင်လန်းဆိုရောက်ရင်ဝမ်းမဝမ်းပဲဝင်ကြည့်ရမှာတွေးလိုက်ပြီ။အော်အဲ့ဒါတယောက်900လေးအဲ့ဒါကတော့လူတိုင်းကိုဝင်ဟိုဘဒူကစောင့်ပြီးတော့ဟိုဟိုဘယ်လိုခေါ်မလဲကိုကဥမဦးကြည့်စင်ကားနဲ့ဘယ်ဘယ်နှစ်ယောက်သွားကြလဲပေါ့အဲ့သွားတဲ့လူကကိုကိုရှင်းလိုက်ကြပေါ့ဟိုဝင်တာအပေါက်ဝမှာလေအပေါက်ဝမှာကစတစ်ကာလေးနဲ့ပတ်စံမပေးရင်ဝင်လို့မရအောင်တခါမှမဝင်ဘူးလေဟုတ်လားဟိုမှာဆီယားလေးရောက်တယ်ဆီယားလေးကတစ်ခါရောက်တယ်ဆီယားလေးတို့အုပ်စုတွေမှာဆီယားလေးတို့ဟိုမှာဘွာအများကြီးပဲဟုတ်တယ်အဲ့ဒီကလည်းတော်တော်အေဂျင့်လို့ခဏနော်ဟုတ်ပါပြီဟုတ်လားဒီနော်ဒါပေမဲ့ဒီလိုရှိတယ်အကြောင်းစိတ်သာရှိတယ်ကိုမလိုက်နိုင်ရင် group ကိုလည်းလူကြွားမှာဆိုတော့ကျွန်တော်ဟိုတယ်မှာတော့လေ group ကိုလေးကိုစင်ပေါ်တက်လို့မရဘူးဆိုရင်ကျွန်တော်တို့ဟာဟုတ်တယ်ကောင်းတယ်ကောင်းတယ်ကောင်းတယ်ဆရာဦးကြည်စင်ရိုက်ကောင်းတယ်ကောင်းတယ်ဟုတ်တယ်ဟိုဒီမတော့အပြီးမှသားတွေကကိုတည်းအင်အားများတော့လေနေရာရောက်လို့မလွယ်လေဒီမှာဖြစ်ပြီလေဒီမှာတင်ကာပကင်စင်းတဲ့လေခရီးမှာပြီကျွန်တော် group ဖွင့်လို့ဒီထက်ရိုက်ကောင်းတယ်ကောင်းတယ်ကောင်းတယ်ဆရာကြည်စင်ကောင်းတယ်ကောင်းတယ်ကောင်းပါတယ်အဲဘာလို့ဆိုတော့ဟာ